သနာတော်နှစ်2551ခုနှစ်လူတော်ဟာကောဇာတက္ကတိ1369ခုနှစ်သရင်ကျော်လာပြည့်ကျော်9ရက်နေ့ညခရစ်နှစ်2009ခုနှစ်နိုဝင်ဘာ2ရက်အောက်ကြာနေ့မန္တလေးမြို့မဟာအောင်မြင်မြို့နယ်တန်လျက်မော်အစီရက်ကွက်အဝိရာရာမရန်ကင်းကျောင်းတိုက်မဟာအတုလကုံဤမန်းရွှေလီကျောင်းတော်ကြီးရည်စက်ချလှူဒန်းခြင်းနှစ်နှစ်ပြည့်အထင်အမှတ်ဖြင့်ဆင်ခြင်းမှလှူဒန်းအပ်သောအနုဂါမိကထာဝရကုသိုလ်တော်များရည်စက်ချပွဲနှင့်အထူးတရားပွဲဝယ်ဓမ္မဒါနမတိလူရှင်များဖြစ်ကြကုန်သောမိဘများဖြစ်ကြသောဥချစ်ထေတော်ဤဥုံခိုင်တော်မြင့်မြင့်သိန်းတို့ကိုအမှုထား၍အလုဒာယကဥဝင်းဆွေအလုဒာယကမှာတော်တင်တင်ခိုင်သမိမတ်စန္ဒီဝင်းဆွေသားမောင်ဥက္ကဝင်းဆွေမောင်သွန်းထက်ဝင်းဆွေမတ်ဆွေလီကုမ္ပဏီမိသားစုကနေပြီးတော့မတ်တီဆင်ကျင်းပပူဇော်၍အရင်လေးမျက်နာမှာကြောက်တော်မူလာကြကုန်သောဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့ပေါင်းစုညီညာဆင်ကျင်းပပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောခௌတကနိကေဓမ္မပဒပါဠိတော်ထက္ကရာဖွင့်တော်၌ဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူအပ်သောရောဤနိမင်းသမီးဝတ္ထုကိုအခြေခံတန်စာစဉ်ဟောကြားအပ်သောယံသူအစစ်ပေမာလေလို့အမည်ပေးသောတရားတော်ပြိတ္တယပါတရားနဲ့ယံသူအစစ်ပြမာလေလေเนาะယံသူအစစ်ကိုမမြင်တဲ့အခါခံရချက်တွေနာလွန်ပါတယ်ဒါကြောင့်ဒုတိယယံသူအစစ်ကိုမြင်အောင်ကြည့်ဖို့တွေ့အောင်ရှာနိုင်ဖို့ဒီကနေ့ညဒီတရားနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်ပြိတ္တများမင်းများညာတော်လည်းပဲတရားမောမိရှိဥစွာတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောသောလောကထထာသဗ္ဗညုမြတ်စွာဘုရားကိုရှေးဥစွာရှိခိုးကြတော့ပူဇော်ကြရအောင်ဦးဇင်းတို့ဘုရားရှိခိုးကြတာကိုဖြည်းဖြည်းလေးလေးနဲ့တစ်ပိုင်ချင်းတစ်ပိုင်ချင်းအာရုံယူလို့ရအောင်ပူဇော်ပေးပါမယ်အားလုံးသောဓမ္မဆွေတော်မြတ်တော်ပြိတ္တပေါင်းသူတော်ကောင်းတို့ကလည်းပဲလောကလေးတွေချီမြတ်တော်လေးတွေချကျပပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာရုံကျူးပြီးတော့အတူတူပဲငြိမ်သက်စွာပူဇော်ကြရအောင်အေလုဝါအာနန္ဒောဗံဓမ္မေတံဓမ္မတိသကံကံတိတံခိတာဟွန်တုသာတော်ဣန္ဒဝအာနန္ဒောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တနံဣန္ဒကံဒနမမဟံဣတိသာဝဇေနာဒုခိတာဟွန်တုသာတော်ပန္ဒီဘုံတော်ဆက်ရှိရန်လုံးနေ၍ကုန်သိတင်ထလွန်မြင့်မြတ်တော်မူပြီသောအရှင်မြတ်ဖရာတေအရှင်မြတ်ဖရာဤအာနန္ဒဘုမြောဥတ္တေရှုမြင်ဘဝအာမယနိုင်သောမျက်နာတော်အပြင်သည်ဣန္ဒဝါအကဝေဟင်ထက်ကောင်းခင်ဝေမောင်းနေလေသံယုံ
သာမပြေတဲ့တဲ့လဘတော်မူပါ၏သည်ဖယားဣန္ဒုဝအာနန္ဒသောဗံသောတာယောယိဖြူဝေထေဝေဝေလာမင်းကြီးတမယကြီးညိုဝေကောင်းလာပါသောမျက်နာတော်အပြင်လဲရှိတော်မူပါပြီထသောဓမ္မတံတရားကြောခိုင်ထုံထိုင်ထိုင်နေရိုင်းဆိုင်နေသူနဲ့လူအပေါင်းကိုလည်းဤကောင်းလံပြယဉ်ကြည်အောင်ဆုံးမတော်မူပြီထသောဓမ္မဒေသကလူရှင်တသိုင်းကြတိုင်းပင်ကစားဝိနည်းယာကိုဒေသနာယိဣတိုင်ကျွေဟောပြတော်မူပြီထသောသဗ္ဗကန္တာနံအလုံးစုံသောအယအယယရဏယရဏဟုသမျှတို့ထကန္တိတံအစတယမကသာအောင်နိသက်ဖွယ်လေဖြစ်တော်မူပါပေထသောဣန္ဒကံရှိရှိသမယဓမ္မဥသုံအလုံးစုံကိုသိကြွန်ပိုင်သာအစိုးရတော်မူပေထသောတဏယကမကေရှိစုအောင်လံထူ၍နေဘူတော်မူဘောင်းကရုဖြင့်ဆောင်းဖို့တော်မူညာထိုရှင်တော်မြတ်ဖရာကိုအဟံဓမ္မကထာဒေသနာကိုဖွေရှာဟောမြည်စိတ်ကရည်၍ရှင်ဝေမောဇတပြည်တော်အရှင်ကောဝိတအမိယသောမထေတိနမမိဓမ္မယုံပလင်ဥစီကသရဟောရွှင်ရွှင်မြူပြင်းနဲ့ယင်ရှင်ဥညခါကနေ၍အကြိမ်ကြိမ်ကတော်လိုက်ရပါတော်သည်ယေစွာဖေယဣဒိနာသစ္စာဝဇိနာဣဒုနုတံဖောထုတ်ပြံ၍ဟောမစွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာဓုတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောအသင်သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုခိတာအန္တရေပြောက်ပြဲစီဝါတလည်းစိတ်ဆက်ရွှင်လန်းဝဗ္ဗတတာချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုယ်စိတ်နှပါးတို့ဤဆင်းရဲခြင်းဆွာသောဆင်းရဲခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဝယသာအတ္တလဝဒဘိပရဏုဝဒဘိတန္တပိဒုက္ခတိပိအစာရှိကုန်သောမကောင်းသောဘိယပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တို့ရှင်၍သောယေမနောကြောင့်ကြပူဆွေကိုကျွေးခြင်းတို့
ဒီမလေခင်ဝေကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းဟွန်းတုယခုစွာသောသစ္စာ၎င်းနှင့်ဘုလိုအပ်သောမေတ္တာတည်းရှိဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်း ကျမကြီးကတော့သိမကောင်းလားဒါပေမဲ့လို့ပြည့်တဲ့များရင်တော့ကောင်းကောင်းသွားတာပါဟုတ်လားကျားတဲ့လောက်တော့ကြိုးစားပြီးတော့စုံအောင်ဟောပေးပါမယ်မြစီမကိုကြီးဆရာတော်ကတော့တရားရှိတာတော့နာမည်ကြီးပြီးသားပါကျန်တဲ့နာမည်ကြီးတာဘုရားရှိတာနာမည်ကြီးတာမနေ့ကဆရာတော်ဥစေကိန်းတာဘယ်နှစ်နာရီဟောသွားတနာရီပဲ ตัวจุ๊ดจะជីတာตนายไว้ဆိုတော့จุ๊ดก็ตนายหี่ช่อละเห็นตนายไว้จันเนาะฮะปนนายหอบเปียตนายหลอกตนายน่ะจ่อตั้วเหรอกูก้าวมาตนายไม่เปลี่ยนเหรอเค้าเนี่ยก็เลยเปียวอย่างอกงก้าวเลยจริงๆเอ้ยบ่เลยคิดว่าเลยก้าวๆไม่ก้าวก้าวใจๆไม่ใจๆ တော်ရမကြိုင်နဲ့စကြအောင်နော်ဣဒဘေဇာနဝဒံတိဣဒာမေစေရပိလိတာဒသမဝတိကာမတိခနေယုံသကဝေရိနောဣဒဘေဇာနဝဒံတိဣဒာမေစေရပိလိတာ ဒသမဝတိကာမတိခနေယုံသကဝေရိနောဘေကဝေပရိသလေးပါးချက်သားချက်သမီးတော်ဣဒာမေစေရပိလိတာဣဒာမေစရိယလို့ခေါ်တဲ့ယန္တုအပေါင်းနှိမ့်စက်ခံနေကြရတဲ့ပုဂ္ဂိုလ်တို့သည် ဣဒာပိစ္ဆုပ္ပံလောကဤလူဘဝ၌၎င်းပိဇာတမလွန်လောကနောက်ဘဝ၌၎င်းနဝဒံတိဘေလိုနီးနေမမတုတ္တမကြည်ပွားကြလေကုန်ဒသမတို့ကြောင့်တုံမေသင်သူရောကောင်းအပေါင်းတို့သည် ဟောဒီကာမတိပြစ္ဆုပ္ပန္နသရနှစ်ဖြာသောဘဝမှာဖြင့်ဒုတ္တကြည်ဝါကြောင့်လိုလားတောင့်တကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးသူတော်ကောင်းတို့သည်ဒေတကဝေရီနောမိမိရဲ့ယံသူအစ်ဖြစ်တဲ့ဒေတောဧတာမစ္စရိယဆိုတဲ့တရားစိုးနှမျိုးကိုဟနေယောဘာဝနာဉာဏ်သွင်းမဖြင့်ခွင်း၍ ကောင်းစွာမသွေးပယ်ရှင်းသုတ်တိုင်းနိုင်ကြလေကုန်ရသတည်းဣဒဘိဇာနဝဒံတိဧတမစ္စေရပိလိတာပရိသေယပြတနာတစ်ခုပေါ်ပေါက်လာပြီဆိုရင် ပြဿနာတွေလောကကြီးမှာမများဘူးလားလူမှုရေးကြောင့်ပြဿနာတွေမြောင်များစွာပေါ်နေတယ်စီးပွားရေးကြောင့်ပြဿနာတွေမြောင်များစွာပေါ်နေတယ်စာဝန်ရေးကြောင့်ပြဿနာတွေမြောင်များစွာပေါ်နေတယ်နိုင်ငံရေးကြောင့်လည်းပဲပြဿနာတွေနိုင်ငံတိုင်းမှာပေါ်နေတယ်မပေါ်ဘူးလားပေါ်ပါဗျာပြဿနာပေါင်းများစွာ ဝိုင်းရံပြီးတော့နေတဲ့လူသားတွေရဲ့ဘဝမှာပရိသတ်ရဲ့ပြဿနာတကုမိမိရဲ့ဘဝတွေကိုရောက်လာပြီးကြီးကြီးမားမားဝင်ရောက်လို့နှောက်ယှက်လာပြီးဆိုရင်လူမှုရေးကိစ္စကြောင့်ပဲဖြစ်ဖြစ်စီးပွားရေးကိစ္စကြောင့်ပဲဖြစ်ဖြစ်စာဝန်ရေးကိစ္စကြောင့်ပဲဖြစ်ဖြစ်နိုင်ငံအရေးကိစ္စကြောင့်ပဲဖြစ်ဖြစ် ပြဿနာဖြစ်လာပြီးဆိုရင်ပရိသတ်ရဲ့ကိုယ်စိတ်ချမ်းသာမှုတွေရှိသလားဆင်းရဲမှုတွေ
ဆင်းရဲမှုတွေရောက်မလာဘူးလားရောက်ပါဗျာပရိသတ်ရဲ့ပြဿနာဆိုတာကဆင်းရဲကိုခေါ်လာတာလားချမ်းသာကိုခေါ်လာတာလားဆင်းရဲပဲပြဿနာဆိုတဲ့စကားရဲ့နောက်မှာပရိသတ်ရဲ့ဆင်းရဲတွေတန်းစီမလာဘူးလားဒါဆိုရင်ကိုယ်ဆင်းရဲလာပြီစိတ်ဆင်းရဲလာပြီဆိုရင်အဲ့ဒီပြဿနာရဲ့အပေါ်မှာပရိသတ်ကြီးမကျေနပ်တာနဲ့ကျေနပ်တာဘယ်ကလာမကျေနပ်ဘူးမကျေနပ်ဘူးဆိုရင်ပရိသတ်ကြီးအဲ့ဒီပြဿနာကိုရန်သူအစစ်တွေအောင်ရှာလိုက်တဲ့အခါရန်သူအစစ်ရှာကြတဲ့တို့ပရိသတ်တွေတဲ့မိမိရဲ့မိသားစုထဲမှာယန္တုကိုရှာသလားဟောမိမိမိသားစုထဲမှာမရှာဘူးဒါဆိုရင်မိမိရဲ့ဆွေမျိုးတွေထဲမှာရောယန္တုရှာသလားရှာပါဘူးဟောဒါဆိုရင်မိမိတို့ရဲ့ရက်ွက်ထဲမှာရောယန္တုရှာသလားဟောဒါလည်းမရှာဘူးဒါဆိုရင်မိမိရဲ့မျိုးနွယ်ထဲမှာရောယန္တုရှာသလားဟောမရှာဘူးတော်တော်လေးတရားကြဖို့ကောင်းတယ်ဟုတ်လားပြဿနာတစ်ခုပေါ်လာပြီဆိုရင်မကျေနပ်တာတွေဖြစ်လာပြီမကျေနပ်တာတွေကနှခမ်းလေးကိုက်လိုက်ရင်ပရိသတ်ရင်ပြတ်ထွက်မတတ်တောင်မဖြစ်ဘူးလားဘာကိုမကျေနပ်တာတော့ဟမ်မပြောဘူးတိုက်ရင်တပ်လိုက်မပြောဘူးဟုတ်လားပြဿနာတွေမြောင်းများစွာဝိုင်းအောင်လို့လာပြီဆိုရင်ယတနာကိုမကျေနပ်လာတဲ့အခါကျတော့ယန္တုတွေရှာလိုက်ကြတာအေးအိမ်ထဲမှာလည်းယန္တုမရှာပါဘူးဆွေမျိုးထဲမှာလည်းယန္တုမရှာပါဘူးရက်ွက်ထဲမှာလည်းယန္တုမရှာပါဘူးအေးမြို့နယ်တွေကျင်းလည်းမရှာပါဘူးတဲ့ဘယ်မှာရှာသလဲယန္တုကအပြင်ဘက်ကိုပဲရှာတာပရိသတ်ရင်အပြင်ဘက်ကိုရှာတာမဟုတ်ဘူးလားအပြင်ဘက်ကိုပဲရန်သူလိုက်ပြီးတော့ရှာနေတယ်အတွင်းဘက်ကြတော့မြို့နယ်လည်းမရှာဘူးရက်ွက်လည်းမရှာဘူးဆွေမျိုးဆိုရင်ဝေလာဝေးနောက်ဆုံးပြိတ္တကိုကိုကိုကြတော့ရောငါမသွားသလားမသိဘူးလို့တခါမှမတခါဘူးပါဘူးဟုတ်တယ်မလားဟိုပြိတ္တပြဿနာတကူဖြစ်လာပြီဆိုရင်ရန်သူရှာကြပြီဆိုကြတဲ့ကလမ်းလေးကပန်းနေလိုက်တာတဲ့အပြင်ကပရဝေရီကိုပဲရှာကြတယ်တကဝေရီဆိုတဲ့ရင်ထဲမှာမရှာကြပါဘူးဟုတ်လားဒီတော့ပြိတ္တပြဿနာတစ်ခုဖြစ်လာပြီဆိုရင်လူတော်တော်များများဟာရန်သူကိုအပြင်ဘက်မှာထွက်ရှာနေသလားအတွင်းထဲမှာရှာနေသလားအပြင်ဘက်မှာထွက်ရှာနေတယ်ဘာကြောင့်အပြင်ဘက်မှာထွက်ပြီးတော့ရှာနေတာလဲစဉ်းစားကြည့်မယ်ဆိုရင်ဟောဧသာမစ္ဆေရာပိလိတာဧသာမစ္ဆရိယဆိုတဲ့ယံသူအပေါင်းနှိစ္စခံနေကြရတဲ့ပုဂ္ဂိုလ်တို့သည်ပြိဿယဘသူတွေနှိစ္စခံနေရတာလဲဧသာမစ္ဆရိယဧသာဆိုတာတို့ပြိဿမြန်မာပြန်ရင်ဧသာဆိုတာမနာလိုတာဖျားမှတ်ပါလေဣဒ္ဓသုဏပရိသတ်ရေသူတစ်ပါးရေရှိနေတဲ့အရာတွေကိုမကျေနပ်တာမနာလိုတာလိုချင်တာအကုန်လုံးဣဒ္ဓဣဒ္ဓဆိုတာကသူတစ်ပါးကိုရှုတာသူတစ်ပါးပိုင်နေတဲ့အရာတွေကိုအာမနာလိုဘူးမဖြစ်စေခြင်းဘူးမကြီးမွားစေခြင်းဘူးမတိုးတက်စေခြင်းဘူးမရစေခြင်းဘူးအကုန်လုံးသည်ဘာလဲဣဒ္ဓအဲ့ဒီဣဒ္ဓရဲ့နောက်မှာအဖို့ပါလာတာကမစ္စရိယကြတော့သူတပါးဟာကိုရှုတာလားကိုယ့်ဟာကိုရှုတာလားမိမိပိုင်နေတာတွေမိမိရပိုင်ခွင့်တွေမိမိအမြဲတမ်းပဲခံယူနေခြင်းနဲ့အမြဲတမ်းပဲပိုင်ဆိုင်ခွင့်ရနေခြင်းနဲ့အမြဲတမ်းငါဟာဘာလို့မှမပြီးနိုင်ဘူးပြီးခြင်းရလားပြီးတော့အိဒါကြတော့လေသူတပါးတို့တဲ့ကြည်ပွားပြည့်စုံနေတာသူတပါးတာယာနေတာကိုမကျင်တတ်တာအိဒါမစ္စရိယကြည့်လိုက်ပြန်တော့လည်းပဲကိုစီကဟာတွေကိုခွဲမပေးနိုင်တာလွှဲမပေးနိုင်တာမစ္စရိယဟုတ်တယ်မလားတကယ်တော့ပြိတ္တရဲ့ပြတနာတစ်ခုပေါ်လာပြီဆိုရင်အပြင်ကရန်သူကနောက်မှနှိမ့်ဆက်တာအတွင်းထဲမှာဝင်နေတဲ့အဲ့ဒီ
ငါဟာငါဟာငါဟာလို့အကုန်လုံးကငါဟာဖြစ်ချင်းနေတဲ့မစ္စရိယတရားစိုးငါဟာမပြီးဘူးမပြီးဘူးဆိုတဲ့မစ္စရိယတရားစိုးနဲ့အိဒါအိဒါအိဒါဟာသူဟာမဟုတ်ဘူးသူဟာမဟုတ်အဲ့ဒါလဲငါဟာအဲ့ဒါလဲငါဟာဆိုတဲ့စိတ်တွေကကိုယ့်ကိုအရင်နှိမ့်ဆက်ဖို့လားသူကြောင့်မင်းငါကြောင့်မေရီအကြောင်းနေရှာမနေပါနဲ့ဘယ်သူတွေကဘယ်လိုစပြီးတော့အဲ့ဒါကြီးဘယ်လိုဖြစ်သွားတာကြီးပြောမနေပါနဲ့အဲ့ဒါကြီးဖြစ်နေတာကကပရိသတ်ရဲ့ယန္တုကဘယ်မှာရှိနေလဲယန္တုကဘယ်မှာလဲအောင်မလီဟောဒီထဲမှာဟုတ်လားအဲ့ဒီအထက်ကယန္တုကြတော့နည်းနည်းလေးမှမတွေးမိပါဘူးပြဿနာတခုပေါ်လာလို့မကျင်တတ်ဘူးဆိုရင်ဒါဘယ်ကောင်းစားတာလဲဘယ်ဖွဲ့စည်းစတာလဲဘသူကစတာလဲဘယ်နေရာကလာတာလဲသာပြောနေတာစပြီဆိုကြဲကစတဲ့အကြောင်းဘာကြောင့်လဲဆိုတာစဉ်းစားဖို့မကောင်းဘူးလားမှန်ပါပါဘုရားအဲဘယ်သူမှမစဉ်းစားဘူးပြိဿကြီးကိုရောစဉ်းစားမိသလားမှန်ပါပါအဲ့ဒါကိုတော့မစဉ်းစားဘဲနဲ့သူတို့ရောစဉ်းစားပါဘူးသူတွေလဲသူတို့လည်းမစင်စားဘူးကျုပ်တို့လည်းမစင်စားဘူးခမည်းတော်လည်းမစင်စားဘူးပြိတ္တရေအကုန်လုံးသဗ္ဗနံပေါင်းတာပြောကြမယ်ဟုတ်လားခန့်ရောရောလေးပေါ့ဟုတ်လားပြိတ္တရေရောသမမွေတယ်ဆိုရင်အဆင်မပြေဘူးလားအဲရောသမမွေလိုက်ဟုတ်လားသူလည်းတူတူပဲငါလည်းတူတူပဲဟုတ်လားဟိုမနေ့ကတော့ဦးစင်ပြောပါသေးတယ်ဟုတ်လားခုလိုလုပ်ပါလားဒီလိုလုပ်ပါလားငါလည်းမလုပ်တတ်ဘူးဟုတ်လားအဲ့ဒီကြောင့်ညာလို့ပဲအခုလည်းပဲကိုယ်လူလည်းပြောတာပဲဒီလူလည်းပြောတာပဲကိုလည်းအတူတူပါပဲအဲ့ဒါကြောင့်ဘာမှမဖြစ်နဲ့ဟုတ်လားပြောချင်တာကပြဿနာတစ်ခုပေါ်လာရင်ယန္တုဟာအပြင်ဘက်မှာရှိသလားအတွင်းထဲမှာရှိလားမိမိရဲ့နှလုံးသားထဲမှာရှိနေတဲ့အဲ့ဒီတရားနှမျိုးကိုဆန်းစစ်ကြည့်ပါငါနှလုံးသားထဲမှာသူများကငါဘယ်လောက်တောင်းမှမနာလိုဝန်တိုးရင်းဖြစ်နေသလဲငါနှလုံးသားထဲမှာငါပိုင်ဆိုင်ခွင့်ရထားတဲ့ငါဟာတွေကိုအကုန်လုံးပဲငါပိုင်ခြင်းနဲ့ဘယ်သူမှမပြီးခြင်းမို့ဆိုတဲ့စိတ်အညစ်တွေစိတ်အဆိုးတွေစိတ်အယုတ်တွေဘလောက်များနေသလဲကိုယ့်ကိုယ်ကိုဆန်းစစ်ဖို့မကောင်းဘူးလားမှန်ပါဗျာဆန်းစစ်ကိုယ့်ကိုယ်ကိုပဲစစ်ကြည့်ဦးဟုတ်လားကိုယ့်ကိုယ်ကိုစစ်လို့ဒီပြဿနာကဖြစ်သွားတာဟုတ်လားကိုယ့်ကိုယ်ကိုမစစ်မိတဲ့အခါကျတော့ပြဿနာကကြီးမသွားဘူးလားကြည့်သွားတယ်ဒါကြောင့်ဦးစင်းကစဉ်းစားတယ်ဟောပြဿနာတွေရဲ့ဇင်းမြစ်တွေရှာလိုက်ရင်တော်တော်များများကအပြင်ဘက်ကိုပဲတရားခံရှာတာကိုကိုကငါမားတယ်ဆိုတာကြတော့ပြောမိသလားမမကြီးမားနေတာကိုတော့မှပြိတ္တပေါ်ပေါ်ကြီးလိမ်မနေဘူးလားဘသူလိမ်တာလဲကိုကကိုလိမ်နေတာကျွတ်တော့လိမ်တာဟုတ်လားပြိတ္တရဲ့လိမ်တဲ့နေရာမှာတော့မိုးလုံးပြေးလို့မပြောတော့ပါဘူးဟုတ်လားဒါကြောင့်ပြောကျင်နာကပြိဋ္ဌာန်ပြတနာဖြစ်လာရင်ပြတနာရဲ့ဇင်မြစ်သည်ဟုတ်လားရှိမနေဘူးလားရှိနေပါမယ်အဲ့ဒီပြတနာရဲ့ဇင်မြစ်ကအဲ့ဒီပြတနာနောက်ကိုမလိုက်ဘူးငါကဒါဘသူပြောတာလဲဒါဘသူလုပ်တာလဲဒါဘသူစတာလဲအချောက်ကွာလှုပ်ရှုပ်တယ်ဟုတ်လားကြားတယ်ကွာဟောပြိဋ္ဌာန်စလာပြီဆိုတော့ကသူများပဲပဲကြည်နေတဲ့အခါကျတော့အမှန်လဲမပေါ်ဘူးကိုရောချမ်းသာသလားသူတပားရောချမ်းသာပါဘုရားချမ်းသာဘူးဟုတ်လားဟောဒီကာမတိပြစ္ဆုပန်သာရနှစ်ဖြာသောဘဝမှာတို့တကြီးဘွားကြောင့်ကိုလိုလားတောင်းတကြတဲ့မျိုးကောင်းသားမျိုးကောင်းသမီးတို့သည်သကဝီရိနောမိမိရဲ့ယံသူအစ်စ်ဖြစ်တဲ့အဲ့ဒီအိတ်သာမစ္စရိယတရားငါဟာငါလို့အမြဲတမ်းကိုပိုင်ဆိုင်ခြင်းနေတဲ့ငါပိုင်နာမပြီးလို့တဲ့မစ္စရိယတရားသူဟာမဟုတ်ဘူးအဲ့ဒါလေငါတို့ရသည်နဲ့ရဲ့လို့သူများရှိနေတာကိုအတင်းကြီးလိုချင်နေတဲ့အိသာတရားဆိုတဲ့ယန္တုနှစ်ပါးကိုပြိဿယယန္တုဘယ်နှယောက်ပဲရှိနေ။နှစ်ယောက်ပါ။အဲ့ဒီယန္တုနှစ်ယောက်ကိုပြိဿယခဏေယုံတက်ကိုတက်ရမယ်ရှင်းကိုရှင်းရမယ်။ဟုတ်လား။ယန္တုအစ်စ်ကဘယ်မှာလဲ။ခန္ဓာကိုယ်ထဲမှာဒီတော့ခန္ဓာကိုယ်ထဲမှာဆိုရဲခန္ဓာကိုယ်ရှိတဲ့လူတိုင်းရဲ့အထဲမှာအဲ့ဒီယန္တုနှစ်ယောက်မရှိဘူးလားရှိပါတယ်ခင်ဗျာသို့တော်ပရိသတ်ယန္တုအစ်စ်ကိုမြင်ရလားမမြင်ပါဘူးခင်ဗျာမမြင်ဘူးအပြင်ကိုကြည့်တာလားအတွင်းကိုကြည့်တာလားမမြင်ပါဘူးခင်ဗျာဘယ်မြင်မလဲထစ်ခနဲ့ဆိုအပြင်ကြီးကြည့်တာအတွင်းကိုမပါဘူးအပြင်တော့မှပရိသတ်နီးနီးမဟုတ်ဟိုးအဝေးကြီးအထိကြည့်တာဟုတ်လား
မိုင်မောင်များစွာလဲကြည့်တဲ့တေပရိသတ်၏အပြင်အကြည့်လွန်သွားတဲ့အခါကျတော့ယမမင်းလည်းမလိုဘူးတရားမင်းလည်းမလိုဘူးပြဿနာနဲ့အကုန်ပါတယ်အပြင်ကိုကြည့်နောလာမှပရိသတ်၏တော်တော်များများကိုမျက်စိကမှန်ဘလူးတက်ထားတာဟုတ်လားဘယ်နေရာကဘသူတွေကဘာတွေလုပ်နေတယ်ဘယ်နေရာကဘသူတွေကဘာတွေပြောနေတယ်ဘသူကခိုင်းလို့ဘာတွေကလုပ်နေတယ်ဟာပရိသတ်၏ခမည်းတော်ကျွတ်တော့ရံဖြင့်မပြောဘူးလားပြောတယ်ကျုပ်ပြောမိတယ်ဟုတ်လားဒီကောင်ဒီကောင်ဒီကောင်ကြောင့်ဒီကောင်ငါသိတယ်အစိုးကြီးတွေဒီကောင်လှုပ်ရှားနေတာဒီကောင်ဟိုကောင်နဲ့ပေါင်းပြီးတော့ဒီကောင်ငါ့ကိုဒီလိုလှုပ်တာဒါပြောမိပါတယ်ရန်သူကကျုပ်တို့ကရှားတာကအတွင်းမှမရှားဘဲဘယ်မှာရှားနေလဲမရှားပါဘူးဘယ်တော့ဝေးဝေးရှားတယ်ပရိသတ်ရဲ့အလွန်ဝေးတဲ့နေရာလဲရှားတတ်တယ်ဟိုဘက်ရွာနဲ့ဒီဘက်ရွာဖြစ်နောက်မှာဟိုဘက်ရွာဟိုဘက်ကတင်ញိုင်ကုန်းအထိရှားတတ်တယ်ဟုတ်လားအဲ့တော့တင်းကျိုင်းကုန်းအထိသွားရှာရင်လည်းရှာကြအောင်ဟုတ်လားသေသွားတဲ့လူတော်မှတခါတခါပြဿနာတွေမပါဘူးလားပါပါတယ်ဗျာပါတယ်ဒါကြောင့်ရန်သူရှာနေတာမှန်နေသလားမှားနေသလားမှန်ပါဗျာဒါဆိုရင်အဲ့ဒီရန်သူဘာကြောင့်အရှာမာရတာလဲအိတ်သာဆိုတာကိုအသာထားလိုက်ပါဦးမစ္စရိယပြောလိုက်ရင်အိတ်သာပါလာလိမ့်မယ်မစ္စရိယဆိုတဲ့သဘောတရားလေးကိုပြိဿရင်ခခနာနာကြကြနာနာတိလိုက်ကုလမစ္စရိယအမျိုးမှာဝန်တိုခြင်းလာဘမစ္စရိယမိမိရပိုင်ခွင့်တွေကိုဝန်တိုခြင်းကုလမစ္စရိယလာဘမစ္စရိယနံပါတ်3ကဝန္နမစ္စရိယသူများလှလှပပဖြစ်နေတာကိုမနာလိုဝန်တိုခြင်းမဖြစ်နဲ့เนาะပလင်မောဘုန်းကြီးကဘာမှမဖြစ်နဲ့ကုလမစ္စရိယလာဘမစ္စရိယဝန္နမစ္စရိယအဝါသမစ္စရိယဧပရိသတ်ရဲ့ကိုအဆောင်အယောင်နဲ့ကိုပိုင်နဲ့အိုးအိမ်တိုက်တာတွေကိုအာဝါသမစ္စရိယခေါ်မယ်ဒီအပေါ်မှာရောဝန်တိုမှုတွေမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာနောက်ဆုံးဓမ္မမစ္စရိယတဲ့ပရိသတ်ရဲ့တရားဟောတာတောင်မှမစ္စရိယအဖြစ်မခံရဘူးလားဖြစ်ပါတယ်ခင်ဗျာဒါမျိုးမဟောနဲ့ဟိုလိုမျိုးဟောဟုတ်လားဟုတ်လားပြီးတော့တရားလည်းပဲတော်ရုံတန်ဟောလို့မရဘူးမစ္စရိယသမန္တတွင်ဟောလို့ရရတာဘယ်ချိန်မှာဟောဘယ်ချိန်မှာဟောနဲ့ဘယ်နေရာမှာဟောဘယ်နေရာမှာမဟောနဲ့အာသူလည်းအကုန်ပါတာပဲဒီတော့မစ္စရိယဆိုတဲ့အဲ့ဒီ၅မျိုးထဲမှာကဲပရိသတ်ရေတို့ပရိသတ်ကိုကိုကိုစဉ်းစားကြည့်တနေ့တနေ့ဘယ်နှမျိုးလောက်ဖြစ်လဲဟမ်မရေတွက်နိုင်ဘူးဩကျုပ်တော်မှငြင်းငြင်းရေးမယူပါဘူးသူကသူလက်နဲ့ချပါဟမ်စဉ်းစားတော့ပရိသတ်ရေကိုလာမစ္စရိယအပေါ်မှာမိမိကသူများတွေတယောက်နဲ့တယောက်ပြင်းလဲနေတယ်ဟာဒီကောင်သူ့ဘက်ပါသွားရင်တော့ဒုက္ခပဲမဖြစ်ဘူးမဖြစ်ဘူးဟာငါတို့ငြင်းဆွဲမှာပဲဟာဒီကိုယ်တော်တွေသူတို့ဘက်ပါသွားရင်ဟာမဖြစ်ဘူးမဖြစ်ဘူးဟာလားအော်ပရိသတ်ကြီးပြဿနာတွေကအဲ့ဒီမှာကုလမစ္စရိယဆိုတာဘုန်းကြီးအချင်းချင်းလူအချင်းချင်းမဖြစ်ဘူးလားဘုန်းကြီးတွေလည်းဖြစ်ပါတယ်ဘုန်းကြီးတွေလည်းတချို့ဘုန်းကြီးတွေကိုယ်နဲ့ညီညီတဲ့တရားဒဂမတွေကချမ်းသာတယ်ဟာဒီကိုယ်တော်အဲ့ရင်ကြွားတော့လေဟာကွာသူ့ညံပါသွားရင်ဒုက္ခကွာသူ့နောက်ကိုဘာလို့မဖြစ်ဘူးဘာရင်ဒိုးချောင်းလူလာကြော့သွားမှာပေါ့မဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်ဖြစ်တယ်ပြိဿရေဘုန်းကြီးတွေအဲ့လိုဖြစ်တယ်လို့ပြိဿရေလူတွေမာရောမဖြစ်ဘူးလားဟာအဲ့ဒီဘုန်းကြီးအဲ့အိမ်ကြော့သွားတယ်ဟာမဖြစ်ဘူးဟေးကောင်လေးမြန်မြန်ပြန်ခေါ်မြန်မြန်ပြန်ခေါ်မင်းတို့ဆရာကြီးကပုံတိုက်ပုံတိုက်ပြန်ခေါ်မဖြစ်ဘူးဘာလို့မဖြစ်ဘူးပြိဿရေမဖြစ်ဘူးလားခမည်းတော်ဘုန်းကြီးကိုတခြားတက္ကသိုလ်ကမကြီးကဖုံဖုံကြွပါအောင်ဆိုတဲ့အတန်လေးများနှစ်ခါလောက်ခေါ်ရင်ကျေနပ်သလားကောင်းမှဟလားအမလေးကူမတွေ့တဲ့ဘုန်းကြီးကိုများဖြစ်နေလိုက်တော့အဲဒီပုံနေလိုက်တော့ဟလားဖြစ်ပါတယ်ဟလားခမည်းတော်ဖြစ်တယ်လို့ပဲပြိဿရေဟိုဘက်ဟိုဘက်ကပုံကိုယ်တွေရောမဖြစ်ကြဘူးလားဖြစ်ပါတယ်ခင်ဗျာဘယ်ဘက်ကလဲအပြင်ဘက်ကဟလားအပြင်ဘက်ကလူတွေလည်းဖြစ်တယ်ကျတို့က face to face မျက်နှာချင်းဆိုင်ပြောနေရတယ်မမြင်ရတဲ့လူတွေမှန်ပြောတာပါဟုတ်လားမမြင်ရတဲ့လူတွေရောမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒါကုလမစ္စရိယပဲပြိဿရေအဲ့ဒီကုလမစ္စရိယတွေဖြစ်လာပြီဆိုတဲ့အခါငါတကငါလူငါဘုံကြီးဆိုတာတွေကိုလူလာပြီဆိုတဲ့အခါကျတော့ဟိုဘက်ဒီဘက်အလူတွေကြာလာပြီလွန်ဆွဲတာတွေကြာလာပြီဆိုတော့စိုးရင်စိတ်တွေကများလာပြီဟောမစ္စရိယကိုအခြေခံလိုက်ပြီဆိုတာနဲ့အိတ်တာပါမလာဘူးလားမစ္စရိယကငါအတိုင်းဝိုင်းငါပတ်ဝန်းကျင်သူ့နောက်မပါစီနဲ့အိတ်တာကလည်းအဲ့ဒါသူ့ဟာမဟုတ်ဘူးအဲ့ဒါလည်းဒုံဟာပဲဒုလူတွေပဲခေါ်ခေါ်ခေါ်မလာမနီးရကိုယ်ကခေါ်ထက်လိုက်ဟုတ်လားဟောပြိဿကြီးအိတ်တာကရောမပါဘူးလားအိတ်တာကလည်းခေါ်တာပဲမစ္စရိယကလည်းဒ
တို့လူတွေမပါစင်းနဲ့ဒါပြန်လာအတင်းခေါ်တာပဲဟုတ်တယ်မလားပရိသတ်အဲ့ဒီလိုမျိုးကုလမစ္စရိယတွေညာလာပြီဆိုတော့ကိုဖြစ်ချင်တာမဖြစ်ရရင်အိတ်တာနဲ့မစ္စရိယနောက်မှာအဖို့ဘသူပါလာတယ်ဘာပါလာလဲဒေါသဒေါသရဲ့အိတ်တာရဲ့မစ္စရိယရဲ့ဆိုတဲ့သဟဇာတအတူတူပဲအညမညာအချင်းချင်းပဲဟုတ်လားတန်ရောစင်ဆိုရင်လည်းတစုတည်းပဲဒါကြောင့်ဒေါသအိတ်တမစ္စရိယဆိုတာတန်ရောစင်မှလည်းတစုတည်းပါပဲသဟဇာတထွန်တွင်းနေတာလည်းပဲအတူတူပါပဲအညမညာချင်းချင်းလည်းပဲသူတို့ပါပဲဒီတော့အိတ်တယံလိုနှောက်ရခံရပြီမစ္စရိယယံလိုနှောက်ရခံရပြီဆိုရင်ပရိသတ်ရေမေတ္တာတွေပေါ်လာသလားဒေါသတွေပေါ်လာသလားဒေါသတွေပေါ်လာတဲ့အခါကျတော့ငြိမ်ငြိမ်နေသေးရဲ့လားရလောင်လေးခတ်လာပြီတဲ့မပေးနိုင်ဘူးမပေးနိုင်ဘူးလုံးဝမပေးနိုင်ဘူးပြိတ္တကတစ်ဖက်ကရောမအောင်ဘူးလားအောင်ပါဘူးအဲ့ဒါငါဟာအဲ့ဒါငါဟာတစ်ဖက်ကလည်းပဲပေးပေးပေးအဲ့ဒါနင်တို့ကဟုတ်ဘူးနင်တို့ကဟုတ်ဘူးတို့ဟာပဲပေးပေးနဲ့ပြိတ္တကမတောင်းဘူးလားအောင်ပါဘူးအဲအဲ့ဒါပဲလေတောင်းတဲ့လူကလည်းငါဟာပဲဆိုပြီးတော့အတင်းတောင်းတယ်မပေးနိုင်တဲ့လူကလည်းမဟုတ်ဘူးတို့အစင်စတို့ပိုင်းသားလို့အတင်းကိုကျုပ်ကျုပ်ပြီးတော့ထားတယ်နှစ်ခုပြဿနာမပေါ်ဘူးလားဒါပဲပြိတ္တယံသူအစ်စ်ကိုမတွေ့တဲ့အခါကျတော့အဲ့ဒီယံသူတွေကိုဒေါသကအဖို့ဝင်မလာဘူးလားမှန်ပါဗျာဒေါသအဖို့ဝင်လာတဲ့အခါကျတော့ပထမတော့ကတော့ပြောသေးတယ်ဒင်းတို့လှုပ်ရဲလှုပ်ကြည့်တဲတက်ကြည့်ငါရှစ်ဆက်လို့ထောဆောဆောမနော်မပြောဘူးလားမှန်ပါဗျာပြောလို့မရတဲ့အခါကျတော့ပြိတ္တယခြားကွာဆိုတော့ကဲကုန်ပြီရောကုန်မသွားဘူးလားမှန်ပါဗျာလမ်းဆုံးမသွားဘူးလားဘယ်ကလာလာဧတံမစ္စရိယကလာတာဟုတ်တယ်မလားသံဃာတော်အရှင်မြတ်တွေအချင်းချင်းကွဲကြပြေးကြတယ်ဆိုတာလည်းပဲတရားဒဂမကိုလူကြတဲ့ကုလမစ္စရိယဧတံမစ္စရိယပါပဲတရားဒဂမတွေကွဲကြတယ်ဆိုတာလည်းပဲပရိသတ်ရေဟွာဒီကလူလို့ကွဲကြတယ်ဧတံမစ္စရိယပါပဲဟုတ်တယ်မလားအခြေခံရှာလိုက်တော့ယံသူအစစ်ကနေပြီးတော့ခိုင်းနေလိုက်တာဒေါသကြီးပါမလာဘူးလားဒေါသတွေပါလာပြီဆိုတဲ့အခါကျတော့တန်ရောစင်းတွေနှွယ်လာပြီအကုန်လုံးပြိတ္တကြီးစောစောတုန်းကမှဟိုကသူတို့နဲ့ဆိုင်တယ်ဒါကဒုနဲ့ဆိုင်တယ်ဆိုတာရှိသေးတယ်အဲ့ဒီတရားသုံးမျိုးပေါင်းမိပြီဆိုတော့အကုန်လုံးဘသူဟာဖြစ်သွားတယ်ဘသူဟာဖြစ်သွားတယ်အကုန်လုံးငါဟာကြီးပဲဟိုကလည်းငါဟာဒါလည်းငါဟာဟိုကောင်မလေးရောငါဟာဟိုတက္ကမကြီးရောငါဟာအကုန်လုံးငါဟာတွေမပြောဘူးလားငါဟာကျုပ်မနေ့ကပြောပြီးပြီဟုတ်လားအဲ့ငါဟာတွေများတဲ့အခါကျတော့ပေါ်တင်ကြီးလုတ်တက်တယ်အင်းဟိုဟင်းသဒမျိုးနယ်မှာကျုပ်တို့နဲ့ရင်းနေတဲ့ကိုတိုက်ဆိုတဲ့တကားတယောက်ရှိတယ်ကိုတိုက်တို့ကညီကောင်မောင်နှမ9ယောက်ရှိတယ်သူတို့အမေကတနေ့ကျတော့ตาအကြီးဆုံးကကိုတိုက်ကိုဟဲ့ตาအကြီးဆုံးဒါနေ့ညီမလေးတွေအင်းတော့ပြန်လာရင်စုံညလို့ချင်းမိုးပတ်တို့ဝေစားရော့မိုးပတ်တို့10ခုမိုးပတ်တို့ဘယ်လိုခုပေးခဲ့လဲ10ခုပါဗျာမိုးပတ်တို့10ခုကိုဘယ်သူလက်ထဲထည့်ခဲ့လဲအကြီးဆုံးပါဗျာအကြီးဆုံးသားကိုတိုက်လက်ထဲထည့်ခဲ့တာကိုတိုက်ကဟုတ်လားအကြီးဆုံးလည်းဖြစ်တော့ तू ကအကုန်လုံးကနင်းငင်းငင်းနေဆိုရင်မကြောက်ရဘူးလားမကြောက်ပါဘူးကြောက်ရတော့ तू အကြီးဆုံးပဲဟုတ်လားအကြီးဆုံးကြောက်ရတဲ့အခါကျတော့မုံလဲဝေရောကဲကဲလာလာညီမလေးညီလေးလာမင်းတို့အမေကဒီမှာမုံဝေခဲ့တယ်မုံ10ခုပေးထားခဲ့တယ်ဆိုတော့ကိုကြီးရေမုံ10ခုရှိတာပဲညောင်းနှမ9ယောက်တယောက်နှစ်ခုပြီးပေါ့စကားမများနဲ့ငါလူကြီးငါဝေချင်းဆုံးမှာလာထိုင်ရော့အေးပုံတစ်ခုငါတစ်ခုရော့မိချစ်တစ်ခုငါတစ်ခုရော့ထုံးပေါင်းတစ်ခုငါတစ်ခုဟုတ်လားဟုတ်လားပြောအေးဘုံတစ်ခုငါတစ်ခုနဲ့ဝေချလိုက်တာပဲမုံ10ခုလည်းကုန်သွားရောကိုတိုက်ကဘယ်နှခုရမလဲမုံ10ခုကုန်ရင်တော့ကိုတိုက်ဘယ်နှခုရသွားလဲအပလီဒါနဲ့မြန်မုံစားခြင်းသေးတယ်စားရပါလိမ့်မယ်အာကြီးကြီးမုံ10ခုတောင်မှကိုတိုက်ဘယ်နှခုရသွားမှမသိဘဲနဲ့များလားဩအဲ့ဒါနဲ့မြန်မုံစားခြင်းသေးတယ်စားရပါလိမ့်မယ်အာကြီးကြီးဟာလားအဲ့တော့ပြိဿအဲ့ဒီမှာကိုတိုက်လှုပ်သွားတယ်ရော့အေးပုံတစ်ခုငါတစ်ခုမိချစ်တစ်ခုငါတစ်ခုထုံးပေါင်းတစ်ခုငါတစ်ခုမိပုံတစ်ခုငါတစ်ခုဆိုတော့ပြိတ္တရေကဲကိုတိုက်ဘယ်တစ်ခုရသွားလဲတကယ်ညီညီမြတ်မြတ်ဝေရင်အဲ तू အကြီးဆုံးဆိုတော့ तू ဝေခြင်းတို့ဝေတာပဲအဲ့တော့ तू ဝေခြင်းတို့ဝေပါပြီဆိုမှတော့ရသွားတဲ့ကိုတိုက်ကလည်းပဲဒါအစာတွေကငါ့ဟာအမေကငတ်လက်တဲ့ထည့်ခဲ့တာအမေကိုတိုက်ငေါ့ပေးခဲ့တာမပေးနိုင်ဘူးငါရက်တဲ့နေဟောကိုတိုက်ကတော့ဖြစ်မသွားဘူးလားကိုကငယ်တယ်လေအမလီတော်တယောက်နှစ်ခုစီရှင်းရှင်းကြီးကိုပေါ်တင်းကြီးလုပ်တယ်တော့ပေါ်တင်းကြီးလုပ်တယ်တော့ဟောရန်နေဖြစ်ကုန်ရောဟုတ်လားအဲ့ဒါအခြေခံကပြိဿယအိတ်တာနဲ့မစ္စရိယပဲဟုတ်တယ်မဟုတ်လားကိုတိုက်ကလည်းငါပိုင်လည်းငါမပေးနိုင်ဘူးအမေကငါ့ကိုအပ်ခဲ့တာ
ဟောအငယ်တရားလေအမိပိုင်တဲ့ဟာဒုလည်းပဲဆိုင်တယ်တရားနှစ်ခုရသင်တယ်ပြိဿကြီးကျေကျေတော့မပြောရဘူးခြုံထဲမှာအတင်းတုတ်တာလားအဲ့ဒါလိုပြောပဲတကယ်တရားခံရှာလိုက်တော့ဘာလုပ်လဲကိုတိုက်ခေါ်ရလားဟဲ့ကိုတိုက်မဟုတ်ဘူးလုံးဝမဟုတ်ဘူးအိတ်တာနဲ့မစရိယာဟုတ်လားကိုတိုက်ကိုလုံးဝအပြစ်ပြောလို့မရဘူးနော်ကိုတိုက်ရင်ထဲမှာရှိနေတဲ့အိတ်တာမစရိယာကခိုင်းတာငတိုက်အဲ့ဒါမင်းဆိုင်နေမင်းယူဘယ်သူမှမပေးနဲ့ကင်ထားကင်ထား6ခုလုံးကင်ထားအဲ့ဒါပဲကိုတိုက်ကိုခိုင်းတာအိတ်တာနဲ့မစရိယာခိုင်းတာဘယ်သူကခိုင်းတာလဲအေးပရိသတ်အဲ့ဒီလိုပဲပေါ့အိတ်တာဖြစ်လာတယ်မစရိယာဖြစ်လာတယ်ဆိုတာကိုဟာကြတော့လေမပေးချင်ဘူးဟာငါငါငါဟောသူများဟာကြည့်လိုက်ပြန်တော့လေအဲ့ဒါနဲ့ငါအဲ့ဒါနဲ့ငါဟာအကုန်လုံးသူများဟာလည်းမလိုချင်ဘူးလားမလိုချင်ပါဘူးခင်ဗျာအေးအခုကုလမစ္စရိယမစ္စရိယ၅မျိုးထဲမှာပြိဿကြီးကုလမစ္စရိယ၁မျိုးလေးနဲ့ပဲကြောက်เสียမကောင်းဘူးလားမကောင်းပါဘူးခင်ဗျာငါပဲသူပဲငါဟာပဲသူပါပဲငါအဖွဲစီသူ့အဖွဲစီငါတို့အိုးစုသူတို့အိုးစုနဲ့ပြိုင်လိုက်တာအိဒါမစ္စရိယတွေများလို့ပြိုင်လိုက်တော့ပြိဿကြီးဒေါသတွေထွက်လာတဲ့အခါသောတာလာပြီဆိုတဲ့ကအေးသလားပူသလားပူပါဘူးဗျာဒါဆိုရင်ပူတဲ့ဒေါသကိုဒုပရိသတ်ကမလာနဲ့လို့တားလို့ရရဲ့လားမရပါဘူးဗျာတောင်းတဲ့ပုဂ္ဂိုလ်တွေကလည်းမရတဲ့အခါကျတော့ပွားစီပွားစီပြောရကမကြင်မနဲ့နဲ့ထွက်လာပြီဟောမပြီးခင်တဲ့ပုဂ္ဂိုလ်တွေကလည်းတားလို့မရတဲ့အခါကျတော့မျက်မှောင်ကျုပ်ရကနေပြီးတော့ပုံစံနေသွင်းလာပြီလာရဲ့လာကြည့်ဟမ်ဒီကလေးလာမပဲဟုတ်လားလာရဲ့လာကြည့်လာမပဲပေးဘူးပေးဟုတ်လားဟောအိတ်တာနဲ့မစရိယတိုက်ပွဲနှစ်ခုချထည့်လိုက်တာပရိသတ်ရေဒေါသတွေအကြီးသွားပြီဆိုတော့ဒေါသရဲ့ခိုင်းစေချက်တွေဟာတတ္တဝါတွေမစင်ရဘူးလားစင်ရပါဗျာဒါဆိုရင်အဲ့ဒီဒေါသတွေဘာကြောင့်ဖြစ်တာလဲလို့မေးရင်ပရိသတ်ရေလိုချင်တာမရလို့ဖြစ်တာဟုတ်တယ်မဟုတ်လားဒေါသဖြစ်တယ်ဆိုတာအများကြီးမစင်စားနဲ့လိုချင်တာမရလို့ဒေါသဖြစ်တာအလိုမပြည့်ရင်အလိုမပြည့်ရင်မကျင့်နေဘူးမကျင့်နေဘူးဆိုတာဒေါသဖြစ်တာပဲဒီတော့အလိုမပြည့်လို့မကျင့်တဲ့ချက်တွေများတိုင်းများတိုင်းဒေါသတွေဖြစ်တိုင်းဖြစ်တိုင်းဒေါသဖြစ်လာပြီဆိုရင်ဒေါသမိခိုးဟာကြောက်เสียမကောင်းဘူးလားဒေါသအထာနာသာနာတိဒေါသဓမ္မနာပတ္တတိဒေါသတွေပုထုဇဉ်တွေရဲ့လက်ထဲမှာစိတ်ထဲမှာအာကြီးလာပြီဆိုရင်အထံအကျိုးစီးပွားဟုတ်တာမဟုတ်တာလည်းပဲမသိတော့ဘူးဒေါသအာကြီးလာရင်အကျိုးစီးပွားဟုတ်တာမဟုတ်တာသိသေးရဲ့လားသိတော့ပါဘူးခင်ဗျာသိတော့ဘူးဖယားမန်လည်းသိခြင်းမသိမယ်တရားမန်လည်းသိခြင်းမသိမယ်တန်ခါမန်လည်းသိခြင်းမသိမယ်မိဘလည်းမိဘမန်သိခြင်းမသိမယ်ပြိဿကြီးပွန်လာရင်ကြောက်เสียမကောင်းဘူးလားဟုတ်ကြောင်သောသောအထာနာသာနာတိဒေါသအာကြီးလာတဲ့အခါကျတော့ငါလုပ်တဲ့အလုပ်ငါပြောတဲ့စကားငါကြံတာတွေဟာအကျိုးစီးပွားဖြစ်လားအကျိုးပြတ်ကျောင်းနေလားဆိုတာသိနိုင်သေးရဲ့လားသိနိုင်ပါဘူးမသိတော့ဘူးဘုံကြီးလည်းသိခြင်းမသိမယ်ဘုရားလည်းသိခြင်းမသိမယ်တရားလည်းသိခြင်းမသိမယ်ဘာဖြစ်လို့လဲဒေါသကမှုန်နေပြီဒေါသဓမ္မနပတ္တိဒေါသတွေအာကြီးလာတဲ့အခါကျတော့ပြိဿကြီးစောစောတုန်းကတရားတွေတရားတွေကုသိုလ်ကုသိုလ်လို့ပြောနေတဲ့စကားတွေနဲ့ပဲကုသိုလ်လည်းမသိတော့ဘူးတရားလည်းမသိတော့ဘူးတဲ့ကုသိုလ်မသိတရားမသိတော့ဘူးဆိုရင်ဘာသာကြံတော့လဲအကုသိုလ်နဲ့မတရားတာပဲသိတော့တယ်အကုသိုလ်သိလာပြီမတရားတာလုပ်ပြီးပြောပြီးကြံပြီးဆိုကြတဲ့ကပြိဿကြီးစိတ်ချမ်းသာစရာလားစိတ်ဆင်းရဲစရာလားကဲပရိသတ်ရဲ့အဲ့ဒီဒေါသရဲ့ခိုင်းစေချက်တွေအဲ့ဒီအိတ်တာမစ္စရိယရဲ့နှိုးဆွချက်တွေကျွတ်တို့ပုထုဇဉ်လူသားတွေနေတိုင်းခံမနေရဘူးလားခံနေရပါဗျာခံနေရတယ်ပုထုဇဉ်လူသားတွေဘဝမှာစီးပွားရေးကြောင့်ဖြစ်တဲ့အိတ်တာမစ္စရိယဒေါသတွေစုံနေတယ်လူမွေရေးကြောင့်ဖြစ်တဲ့အိတ်တာမစ္စရိယဒေါသတွေစုံနေတယ်ပရိသတ်ရဲ့နောက်ထပ်ဘာအရေးကြံသေးလဲဘာအရေးတွေဖြစ်သေးလဲတည်ရင်တက်ပလိုက်မပြောဘူးဟုတ်လားခင်ဗျားတို့လည်းမပြောပါနဲ့ကျုံလည်းမပြောရပါဘူးအတူတူပါပဲဟုတ်လားအရင်မျိုးစုံကြောင့်ဖြစ်လာတဲ့အိတ်တာမစ္စရိယဒေါသတွေသည်ပုထုဇဉ်တို့နှလုံးထဲမှာမဆင်းရဲဘူးလားဆင်းရဲပါဘူးခင်ဗျာဒေါသဆင်းရဲတာမဆင်းရဲတာသူများကိုမကြည့်နဲ့ကိုယ့်ကိုယ်ကိုဒေါသဖြစ်တဲ့အချိန်မှန်နေကြည့်လှသေးလားမှန်ပါဘူးခင်ဗျာအလွန်လက်အောင်ပြင်ထားပါတယ်ဆိုတဲ့မျက်နှာ
မင်္ဂလာဆောင်သွားကဏီမှာနှခမ်းလေးဆိုတာလေးကလည်းကြာကြာနာနာလေးဆိုလို့သူများနဲ့မတူအောင်ဘောင်လေးတောင်ကွတ်ထားသေးတယ်ဟုတ်လားတချို့နှခမ်းလေးဘောင်ကွတ်ထားတာမရှိဘူးလားရိုးရိုးမဆိုဘောင်ကွတ်အရစ်လိုက်ထောင်ရတာနှခမ်းလေးလေးကဘောင်ကွတ်ပြီးတော့မျက်လုံးလေးကြည့်လိုက်ပြန်တော့မျက်လုံးလေးမိကလုံတိုင်းမှာမင်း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 တွေဘာမှလည်းတည်ဘူးဟုတ်လားပဂတိတဲ့ပို့ပြီးတော့တင်ထားတဲ့အခါကျတော့ပရိသတ်ရေပြုံးလိုက်တယ်ဆိုရင်တော့မျက်လုံးလေးဝင့်ဝင့်သွားရင်တော့လှသရောင်ရောင်ပေါ့လှအောင်မပြင်းဘူးလားပြင်ပါဘူးခင်ဗျာ။ဟောမျက်ခုံလေးကြည့်လိုက်ပြန်တော့လေအစကနီးကြောင်းကြောင်းမျက်ခုံလေးကဆင်းပြီးတော့မင်းနေအောင်ဆိုထားပြန်ပြီမလှဘူးလားဆိုလိုက်တော့အောင်းနှားတော်တော်ရှင်အောင်ဆွဲထားလိုက်ဟဟဟအဲ့တော့မလေးတိုင်းမျက်ခုံနဲ့မျက်လုံးနဲ့ပါးစပ်နဲ့လှအောင်ပြင်ပြီးတော့ခေါင်းပေါ်စမ်းကြည့်ပြန်တော့ရောညင်ညင်နေရဲ့လားမင်းဒီကိကထိုးထိုးထောင်းထောင်းခေလုံးဟဲ့ကိုရင်လေးပိုင်းတုတ်ပိုင်းထိုးဟဲ့ထိုးဟဲ့တကဟလားအငယ်တွေကလည်းကော်တုတ်တယ်ထိုးထောင်းထောင်းပြီးတော့လှုပ်တယ်အကြီးတွေကလည်းရှိသမျှအဖြူတွေနတ်အောင်ဆိုးတယ်လက်လက်ဆက်ဆက်ဖြစ်နေတော့ပွဲနီးတဲ့အချိန်ကျမှဆိုးမန္တလေးမြို့ဆိုတော့နေရာလဲပူသွားကနီးကြမှာကြွားကနီးကြမှာကားပြက်လို့အချက်ကွဲပြီဆိုတဲ့ကောင်ညင်ငါပြောတယ်မနီးအတရာသိချာလို့တော့ဒီပွဲကအရေးကြီးတယ်ငါပဲထိုးရပဲပွဲပါလို့ပြောနေသလားဒေါသထွက်လာတော့ချွေးတွေကထွက်မလာဘူးလားချွေးတွေထွက်လာတော့နဖူးကစီးကြလာတဲ့ချွေးကခေါင်းကစီးလာတာဆိုတော့အဖြူလားအမဲလားအမဲပါဘူး။အပေါ်ကစီးလာတဲ့ချွေးကအမဲရောင်မျက်ခုံးမွေမင်းနဲ့ပေါင်ပြီးပြန်ပြီးမျက်မှောင်ကကျုံလိုက်ပြန်ပြီးပါးစပ်ကတင်တာပြန်ပြီးဆိုတော့အောင်မလီပကံကဖျားပေးမှထုထားတဲ့ဘာနဲ့တူ။ဘာနဲ့တူလဲ။အဲဘောင်ကွင်းလည်းကြည့်ကောတတဲ့အချိန်ဆိုရင်တော့လှပါတယ်ဟုတ်လား။ဒေါသထွက်တဲ့အချိန်တည်းများတွေ့တယ်ဟွန်းဟွန်းဟဲ့လားဝါသာတော့မဲ့ပုံစံပေါက်နေမယ်ဟုတ်လားအဲ့တော့ပြိဿဒေါသရဲ့အသွင်အပြင်ကအသွင်အပြင်ကြည့်ရင်ရောအေးချမ်းသလားဒါဆိုရင်အသွင်အပြင်ကြည့်ရင်မအေးချမ်းသလိုအဲ့ဒီဒေါသကခိုင်းလိုက်ပြီဆိုရင်ဒေါသနဲ့ခိုင်းတဲ့လုံရက်လေးဒေါသနဲ့ပြောတဲ့အပြောလေးဒေါသနဲ့ပေးတဲ့အမိန့်လေးကြတော့ရောတတ်တာပါမလားတတ်တာပါဟာမတတ်တာဘူးပြိတ္တရင်ကြောက်เสียမကောင်းဘူးလားကြောက်เสียကောင်းတယ်ဒါကြောင့်အိတ်တာမစ္စရိယသူများကိုမနာလိုဝန်တိုမှုကိုယ့်ဟာကိုမပီးလိုမှုဆိုတာကြီးကလူတွေကိုပင်ပန်းစေသလားချမ်းသာစေသလားအလုံးပင်ပန်းပါတယ်ဟုတ်လားအိတ်တာမစ္စရိယဆိုတဲ့ရန်သူနှစ်ပါးနောက်ဆက်ပြန်စီခံနေရတဲ့အချိန်တိုင်းမှာဒေါသဆိုတာမခေါ်ဘဲနဲ့လာနေတယ်အဲ့ဒီဒေါသမခေါ်ဘဲနဲ့လာတိုင်းလာတိုင်းအလွန်ကိုပင်ပန်းလာပါတယ်။ဒီတော့လူကျင်တဲ့လူကလည်းတောင်းပါပဲ။မပြီးတဲ့လူကလည်းမပြီးနိုင်ဘူး။တလောကလုံးအလုံးရှုပ်နေတာဟိုးကဘာဦးအစတွေကပြိတ္တိုင်ဒီနှစ်ခုထဲနဲ့အလုံးရှုပ်နေတာ။ဟုတ်တယ်မလား။ကဲပြိတ္တိုင်မှန်လားမှားလား။မှန်ပါဗျာ။ဟိုခင်ဗျားတို့ပိုင်ဆိုင်တဲ့ဒါလေးတွေဒါလေးတွေမပါဘူးလား။မှန်ပါဗျာ။ကဲအဲ့ဒါငါပြီးလို့ကျုပ်ကတောင်းရင်ဘယ်နဲ့ပြောမလဲ။အပြောမမလေးတော့ညနာလေးအနီးကဖူးကျင်တော့လာပဲလူခန်းနဲ့တော့လာဘူးနော်ဟုတ်လားဒါငါဟာငါဟာငါမှအမလေးမနေ့ကိုစုထားတာနှစ်နဲ့သုံးနှစ်ရတဲ့လက်ကလေးတလတလမှမနေ့ကိုခြံထားတာလေးစုထားတောင်းနေတော့မပေးနိုင်ဘူးဟောလေးတိုင်းမစ္စရိယငါဟာမပေးနိုင်ဘူးဆိုရင်အဲ့ဘုန်းကြီးစောစောကလှတဲ့ရုပ်လှသေးလားရုပ်ပရိသနာကမနဲ့တော့အလူကအချက်ကူးတော့တောင်းတာပဲဟုတ်လားဟောပြောမလာဘူးလားပြောပြီအဲ့ဒါကပရိသတ်ကြီးကြားအောင်ပြောရတဲ့ဘုန်းကြီးမို့လို့ကြားအောင်ပြောတာကြားအောင်မပြောရတဲ့လူစားတော့ပြောရလားအဲဘယ်လိုပြောတော့အကြလိုက်လက်တို့ပြီးတော့ပြောရအောင်မယ်ညတော့အမကြားလားခင်မကြားဘူးအမလေးတို့တခွက်ချက်တရက်ကလုံးပြောနေတာမကြားဘူးလားမကြားဘူးဘာလို့အေးညကြရင်ဗန်ဒင်းကားလာမှာတဲ့အဲ့ဒါမျိုးပြောတာပါဟုတ်လားအဲ့တော့ပြိတ္တကြီးလက်တို့တမျိုးကြဲကြဲတမျိုးတွေနဲ့ပြောနေတဲ့အတန်တွေကလည်းအကုန်လုံးပါလေဒီအိဒါမစ္စရိယပဲကိုဟာမပီးကျင်တာနဲ့သူများဟာအတင်းလိုချင်တာဒီနှစ်ခုထဲနဲ့အလုံးရှုပ်မနေဘူးလားရှုပ်နေတယ်ဒီတော့ပြိတ္တကြီးဒီနှစ်ခုထဲနဲ့အလုံးရှုပ်လာပြီဆိုတဲ့အခါကျတော့ဒေါသရဲ့နောက်မှာမောဟပါမနာဘူးလားဟောငါဟာမပီးနိုင်ဘူးဆိုတဲ့သောတာတရားတွေကမပီရဖို့ရန်အတွက်ဤမျိုးစုံနဲ့လှုပ်တော့မယ်။ဟောသူများဟာလိုချင်တဲ့ဆိုရင်လည်းဤမျိုးစုံနဲ့ရဖို့ရန်အတွက်လှုပ်တော့မယ်။မှန်နဲ့မှားတဲ့ကောင်းတဲ့ဆိုတဲ့အကြောင်းအကျိုးကိုမသိနိုင်တော့ဘူး။ဖယားပဲတရားပဲသံဃာပဲမိဘပဲဆရာသမားပဲငါတို့အမျိုးတွေပဲဆိုတာဘယ်သူမှမမြင်နိုင်တော့ဘူး။မောဟကဖုံးတော့မသွားဘူးလား။
မောဟဖုံးလွှမ်းသွားပြန်ပြီဆိုတဲ့အခါကျတော့မောဟကနေပြီးတော့ခိုင်းတော့မယ်တဲ့ပရိသတ်မောဟဖုံးပြီးတော့ခိုင်းရင်အမှန်ခိုင်းမလားအမှားခိုင်းမလားအမှားခိုင်းပြီပေါ့အမှားခိုင်းပြီဆိုတော့ခိုင်းတဲ့လူကလည်းခိုင်းတယ်လုံတဲ့လူတွေကလည်းဒီခွင်စောင့်နေတယ်ဆိုရင်ပရိသတ်ပေကင်းတဲ့ဂျီမားနဲ့တန်းတွေ့တာပဲဟုတ်တယ်မလားခိုင်းတဲ့လူကလည်းခိုင်းပြီဥပမာပေါ့ဗျာဒါကျွတ်တို့အကြောင်းကျွတ်တို့ပြောတာပါဟုတ်လားတို့ပရိသတ်ကလေးတယောက်ကဟုတ်လားမုံမိုးကလည်းလိုးနေပြီစားဖို့နေရတော်တော်ခက်ခဲနေပြီဟုတ်လားကျောင်းမတငယ်ချင်းတွေနေရာလည်းချိန်တာနဲ့ပိုက်ဆံလည်းလိုနေပြီဘလို့ရှာရပါမလဲလို့ကြံနေတဲ့အချိန်အမေကနေပြီးတော့သားသွားဟိုဘက်အိမ်မှာမင်းကြွေးတောင်းရရင်ရတာမင်းသာယူလိုက်တော့ကွာငါလည်းစိတ်ညစ်တယ်ဒီကောင်ကြီးမျက်နှာကြည့်ကိုမကြည့်ကျင်တော့ဘူးလို့ပရိသတ်ကြီးအဲ့ဒီလိုများပါမစ်ပေးကြည့်ပါလားအဲ့ဒီကလေးကအဲ့ဒီကြွေးကိုရအောင်တောင်းမလားမတောင်းဘူးလားတောင်းပါပါရရင်အမေပေးကြလို့သလားအဖေပေးစရာလိုသေးလားမှန်ပါပါဟာအဖေတခါမှဒီလိုမပြောဘူးအဖေတခါမှဒီလိုမပြောဘူးโอเคပြီငါဒီကွင်စောင့်နေတာငါရအောင်ယူတတ်ရင်ရသမျှဒီငါအိတ်ထဲပဲရောက်မှာဘာမှတင်ပြစရာပေးစရာမလိုဟောခိုင်းလိုက်တဲ့သားကောင်သဘောမကျဘူးလားမှန်ပါပါဗျာဒီတော့ချိုးချိုးသားသားနဲ့ကျွန်တော်တို့အမေပေးထားတဲ့အကျွေးပေးလေဟဲ့သားရင်စောင့်မှာဟဲ့မစောင့်နိုင်ဘူးဒီနေ့ပဲလိုချင်တယ်ဒီနေ့ပဲ14နာရီအတွင်းဉဏ်ပေးပြိဿရေစွတ်မတောင်းဘူးလားအာမပိနိုင်ဘူးမပိရတာယူသေးဟာဟုတ်လားတကားပိတယ်ပဲပိတ်ဖွင့်မယ်ဟုတ်လားငါတကားတန်တကားတော့တန်တကားကားနဲ့တွန်းဖွင့်မယ်ဘာဖြစ်လဲပြိတယ်အကုန်လုံးလုပ်လို့ရတာပဲနီးမျိုးစုံနဲ့ तू ကရပိုင်ခွင့်ရပြီဆိုတော့ရအောင်မယူဘူးလားအဲ့ဒါပဲဒါကြောင့်အမေဖေကလည်းသားသမီးကိုခိုင်းတတ်ဖို့လိုတယ်နော်သားသမီးလေးတွေကိုသားသေးကိုသမီးလေးတွေလူမိုက်ဆက်မသွင်းနဲ့ဟုတ်လားဟဲအကျွေးတော်တောင်းရင်ရရင်သားတို့အမေတို့ဖခင်တော်မုံမိုးလေးနဲ့အတူတူစားကြတာပေါ့ဒီလိုပြောသားရရင်ညံ့နေသုံးမလိုက်အဲ့ညံ့တာလေးငါကြည့်ကိုမကြည့်ချင်တော့နှစ်ပေါင်းလဲညားနေပြီတခါလဲတကြီးကြီးတခါလဲတကြီးကြီးနဲ့ငါလဲထုတ်ချင်ထောင်းချင်လာပြီဟောအဲ့ကလေးကပြိတိုက်သားအကြိုက်တွေ့မသွားဘူးလားဟာဒါတို့ခွင့်မဲတို့ဘင်းနဲ့တို့မဲကြည့်မရမှတော့တို့လဲဆော်ထဲလိုက်အောင်ဘာဖြစ်ဘူးဟုတ်လားအဲ့ဒါပဲဒါကြောင့်မိဘတွေလည်းခိုင်းတတ်ပါစေဟုတ်လားဘာဖြစ်လို့အဲ့ဒီလိုခိုင်းတာလဲလို့ကောက်ချက်ရှာလိုက်တော့ဘာဖြစ်လို့အဲ့လိုခိုင်းတာလဲမောဟမောဟခိုင်းတယ်နဲ့မခိုင်းသင့်ဘူးဖြစ်တယ်နဲ့မဖြစ်သင့်ဘူးမာရမဏမတွေးတော့နိုင်တော့တယ်အမှန်မသိတဲ့မောဟကြီးဖုံးလွှမ်းတော့ထင်ရခိုင်းတဲ့အခါကျတော့ထင်ရလေးလုံထင်ရလေးလုံတဲ့အခါကျတော့မလုံသင့်တာလုံသင့်တာမပြောသင့်တာပြောသင့်တာမဆဲသင့်တာဆဲသင့်တာအကုန်ပါမသွားဘူးလားဟောဧတံမစ္စရိယရန်သူနှစ်ပါးကိုရင်ထဲမှာမွေးမြူထားလိုက်တာဒေါသကြီးရောက်မလာဘူးလားမောဟကြီးရောက်မလာဘူးလားဟောနောက်ထပ်သိတဲ့ရင်မာနတဲ့မလာဘူးလားငါတို့လိုပုံကိုယ်ဒီကိုယ်များဒီလိုလုံးရဲသလားငါတို့ကဘလို့ကောင်းနေဆိုတာကိုပရိသတ်ရင်မာနဝင်သွားတဲ့အခါကျတော့အဲ့ဒီမာနကလုံသမျလူကိုပရိသတ်ရင်ဘလို့ဟာလာလားအယောင်နဲ့လာလားအဖြူနဲ့လာလားကာလာနဲ့လာလားကြိုက်တဲ့ကာနဲ့လားပရိသတ်ရင်တုတ်ထဲလိုက်မှမစင်စားဘူးလားမာနာကြောက်စရာမကောင်းဘူးလားဒါကြောင့်ဧတံမစ္စရိယဆိုတဲ့ယံသူနှစ်ပါးများနှလုံးသားထဲမှာကြည်ထွားလာပြီဆိုရင်ဒေါသတွေလည်းပဲထောင်တက်လာမယ်မောဟတွေလည်းထောင်တက်လာမယ်မာနတွေလည်းထောင်တက်လာမယ်အဲဒီလောဘဒေါသမောဟသုံးမျိုးကဧတံမစ္စရိယနဲ့ပေါင်းမိပြီဆိုရင်မိသားစုတစ်စုလုံးလည်းပျက်စီးနိုင်တယ်ရက်ွက်တစ်ခုလုံးလည်းပျက်စီးနိုင်တယ်နိုင်ငံတစ်ခုလုံးလည်းပျက်စီးနိုင်တယ်ကြောက်စရာမကောင်းဘူးလားဘသူဟောတာလဲဖះဟောတာဖះဟောတာဘသူဟောတာလဲဖះဟောတာဟုတ်လားဒါကြောင့်ဖះကကြွတင်ပြီးတော့တည်ပြီးသားမလို့ဟောခဲ့တာပြီးတော့တယောက်နဲ့တယောက်လှုပ်ကြပြီးကန်ကြပြီးဆောကြပြီးဆိုတော့ပရိသတ်ကြီးအကုန်လုံးဝမ်းနဲ့ပက်လက်မျက်ရည်မကျကြရဘူးလားဒါကြောင့်ပြဿနာတစ်ခုဖြစ်လာရင်ယံသူကိုအပြင်းမှရှာရမှာလားအတွင်းမှာရှာရမှာလားကဲပရိသတ်အတွင်းကိုဘယ်နှခါရှာပြည့်လဲ။ဩတပည့်တော်တို့တစ်ခါမှမရှာဘူးဆိုရင်ပရိသတ်ကြံတဲ့လူတွေတစ်ခါမှမရှာတာဘာပြောမလဲ။ပြောတော့ဘူးလား။အဲ့လိုလည်းမလုပ်နဲ့လေ။ဟောပြောစရာရှိရတော့ပြောရမှာပေါ့ဟုတ်လား။လက်တို့ပြောရင်လည်းပြောပေါ့ဟုတ်လား။အဲ့တော့ပရိသတ်အဲ့ဒီအိတ်တာမစ္စရိယရဲ့အကြောင်းလေးကိုဒီနေ့တွေးလိုက်တာဒီဇက်ကြောင်းမရောက်ရင်အခုပေါ်လာပြန်ပြီ။ဘာသာတွေးနေဆိုတော့အပြီးခဲ့တဲ့လာပြည့်နေ့တုန်းကဦးဇင်းကအဘိဓမ္မာအခါတော်နေ့ဟောမယ်ဆိုတော့အဘိဓမ္မာအခါတော်နေ့ဘာကြောင့်ဖြစ်လာတာလဲဆိုတာလေးကိုသမိုင်းကြောင်းစာထဲမှာလှန်လိုက်တော့ဩပရိသတ်ရေ
မြတ်စွာဘုရားကခန္ဓာဝါပြည့်တော်မူတော့ဘယ်ဘဝကတ်လဲဘာလို့ဘဝကတ်တာမေတော်ကိုကျေးဇူးဆက်အဘိဓမ္မာတရားဟောဖို့ရန်အတွက်တာဝရိန္ဒာကိုဝါကတ်တော်မူတဲ့ဘုရားရှင်တာဝရိန္ဒာကိုဘယ်နေရာကကြွသွားတာလဲတပည့်တော်တို့ရဲ့တန်လျက်မောကနေကြွသွားတာပါဟာလားချထည့်လိုက်ပါလားဘာသူပါပြောမလဲကဲတန်လျက်မောကြွသွားတယ်ဆိုရင်ညင်းတဲ့လူရှိပါမလားဟာပလီဘုရားရှင်တစ်စုလုံးကျွတ်လို့တန်လျက်မောကြွသွားတယ်ဆိုရင်အမလီထိတဲ့ခုံယူစရာရှိအောင်မလားဟာတချို့များဆိုရင်ရဝတ္တနောက်ဥက္ကဋ္ဌပြင်းတော့မနေ့ဒူရှော့တဲ့လေထုတ်ဖေးရဝတ္တဥက္ကဋ္ဌဘာမှတ်နေလဲဟာအလောက်တော့ကြွစရာလို့ထင်ကျွတ်တို့ဘုရားတန်လျက်မောကြွတာကြွလို့မကောင်းလားကြွမလိုက်ဘာသူမှမသိဘူးပြောတာပြောဟုတ်လားအဲ့တော့ပြိဿဘုရားဝါဆိုလာပြင်းနေလူပြေကကြွတာဘယ်ကနေကြွတာလဲဆိုတာလေးကိုအာယုံပြုလိုက်တော့မြတ်စွာဘုရားကအဲ့ဒီမှာကြွဖို့အစီအစဉ်မရှိသေးဘူးဘုရားမကြွခင်ဘယ်လိုပြဿနာဆလာလဲဆိုတော့မြတ်စွာဘုရားကလည်းဇေတုံရွှေကျောင်းတော်မှာသရရင်သုံးတဲ့အချိန်မြတ်စွာဘုရားဇေတုံရွှေကျောင်းတော်ကိုအနာတပင်သတိလှူလို့ကြွလာတဲ့အခါမှာဟိုးရာဇကျိုးမိစ္ဆာဒိဋ္ဌိတို့နေပေကနေပြီးတော့မိစ္ဆာဒိဋ္ဌိတွေကလည်းလိုက်လာလိုက်လာရင်လိုက်လာရင်လည်းပြိဿရေမိစ္ဆာဒိဋ္ဌိကလည်းဒွန်တွဲပြီးတော့ဘဝထဲမှာပါနေတဲ့အခါမိစ္ဆာဒိဋ္ဌိဆိုတာကပြိဿရေစီယုံရေးသိက်ကောင်းတယ်ရတဲ့နည်းနဲ့စီယုံတာအဲကောင်မင်းစားစရာမရှိဘူးလားဟာကျွန်တော်အဆင်မပြေဘူးလာကွာမင်းတနည်း3000ရမယ်လားမင်းငါတို့စီလာနေဟာသိက်ပိုင်လာမယ်ပြိဿရေဘာဖြစ်လို့လဲလူဟာစားစရာမရှိဘူးဆိုရင်ရတဲ့ဟာရှားမှာပဲဟုတ်တယ်မလားဟာကျွန်တော်3000ရမှာဟာလို့ရမှာလဲစကားမများနဲ့ငါခိုင်းတာလို့ဟာရတယ်ဗျစားဖို့ရည်ကြည်တာပဲဟောမိစ္ဆာဒိဋ္ဌိနီးစနစ်တွေကပြိဿရေညံမပါတဲ့လူတွေကိုစီယုံရတာမလွယ်ဘူးလားမလွယ်ပါဘူးညံပါတဲ့လူစင်တော့ဟာခင်ဗျ3000ရတော့ဟုတ်တယ်နင်ခင်ဗျ3000ကျောက်ကဘာလုံးရမှာတော့ဟောမေးမှာပေါ့ညံမပါတဲ့လူဆိုတော့မေးရလားမေးပါဘူးဟာတနည်း3000ငါအတွက်စံတပြေနဲ့ထမင်းဟာဒါအဆင်ပြေပြီတို့သတ်ဆောင်နေအဆင်ပြေပြီကျွန်တော်သားလေးကိုအဆစ်လိုက်လို့မရဘူးလားတော့ပြောဦးမယ်ဟုတ်လားအဲ့တော့မိစ္ဆာဒိဋ္ဌိတွေအဲ့ဒီလိုစီယုံရင်အာကောင်းကောင်းနဲ့စီယုံလိုက်တဲ့အခါဒီဘက်မှာကလည်းပဲအနာတပိန်တို့ဝိတာခါတို့လို့ထင်ရှားတဲ့အကြောင်းတကာအကြောင်းအမှားတွေအင်အားကလည်းပဲဖျားဖို့ဟာအာရပါရနဲ့လှူဒန်းထောက်ပံ့နေတဲ့အချိန်မိစ္ဆာဒိဋ္ဌိရဲ့အတိုင်းဝိုင်းကလည်းဟာတို့မိစ္ဆာတို့ဆရာကြီးတွေပြစ်မထားနဲ့တို့ဆရာကြီးတွေပြစ်ထားလို့မဖြစ်ဘူးတို့ဝိုင်းဝါမယ်ပန်ပိုးရမယ်။အော်ဆရာကြီးကအော်အာဘိဆရာကြီးကလောက်အမှားပေါ့ဟာမိစ္ဆာဒိဋ္ဌိရတဲ့ဒုနဲ့တဲ့နဲ့အားကောင်းနေတဲ့အချိန်ကျတော့ဘလောက်အထိရောင်းတက်လာလဲဆိုရင်မိစ္ဆာဒိဋ္ဌိတွေဘလောက်ရောင်းတက်လာလဲသိလား။ဟာဒီတောင်ထိမြို့နာလေးကတရက်ဖြူခုံဆိုတဲ့နေရာလေးမှာမန်တက်ကြီးတစ်ခုထိုးလိုက်တယ်။ဟာရက်ွက်ကိုလည်းမပြောဘူးမြို့နယ်လည်းမပြောဘူးတိုင်းနယ်မပြောဘူးပါမင်လည်းမယူဘူးတခါလှုပ်ထည့်လိုက်တယ်မန်တက်ကြီးထိုးဟာလူတွေကမေးကြတယ်ဟာမန်တက်ကြီးကလာလိုက်တာဘာလုပ်ကိုလဲအလူပင်းမို့လား no ဘာမှမလုပ်ဘူးဟာဘာလုပ်ကိုလဲပြောစမ်းမအောင်သိကျင်လားသိကျင်လားကဲတို့မိစ္ဆာဒိဋ္ဌိဆရာကြီးတွေဟောဒီနေရာမှာတကိုးပြဖို့တကိုးပြဖို့ဝါဆိုလာပြင်းနေကြရင်တကိုးပြဖို့ဟောဒီမှာတို့မန်တက်ဆောက်နေတာဆိုတော့ဟောပရိသတ်ကြီးလူတွေကလည်းတကိုးဆိုရင်မအံ့အောင်လားဟာတကိုးပြမှလည်းဟာသူတို့ကလည်းဆွမ်းအားတော်ရှိကြပဲဟာမိစ္ဆာဒိဋ္ဌိတကိုးပြရင်တို့ကြည်အောင်မှာပေါ့လူတွေရဲ့ပါဇက်ပြားမှာတခါလည်းပျော်နေတဲ့အခါကျတော့ဘသူကြားသွားလဲဆိုတော့ပတိနတိကောသလမင်းကကြားသွားတယ်ဟာဘာပြောနေကြတာလဲဟာမိစ္ဆာဒိဋ္ဌိတွေမန်တက်ဆောက်နေပြီမင်းကြီးဘာလို့ကိုလဲဝါဆိုလာပြင်းနေမှာတကိုးပြဖို့ရန်အတွက်မိစ္ဆာဒိဋ္ဌိတွေမန်တက်ဆောက်နေပြီဘာလို့လဲမန်တက်ဆောက်နေလဲဒီတော့ပတိနတိကောသလမင်းကစိုးရိမ်နေတယ်ဟာတလောကလုံးကလည်းငါတို့ရဲ့ရှင်တော်မြတ်ဘုရားကိုတကိုးတော်အနန္တရှိတယ်လို့ယုံကြည်ထားတာဘာတကိုးမှမရှိပါဘူးလို့ပြောနေတယ်မိစ္ဆာဒိဋ္ဌိကတော့မှရဲရဲဝံ့ဝံ့နဲ့တကိုးပြဖို့မန်တက်ဆောက်နေပြီဆိုရင်ငါတို့ဒီလိုပြန်မလွတ်ရင်တော့ငါတို့ဘက်ကခုံသိခါကြာဆင်းလိမ့်မယ်ထင်တယ်ဆိုပတိနတိကောသလမင်းကစိုးရင်ပြီးတော့မြတ်စွာဘုရားဆူသွားတယ်အရှင်ဘုရားမိစ္ဆာဒိဋ္ဌိတွေကတော့တကိုးပြဖို့အတွက်ဟောပရိသတ်ကြီးဘာလို့ကိုလဲမန်တက်ဆောက်နေပြီတကိုးအပြကောင်းမှယုတ်တိယုတ်တာရှိအောင်လုံနိုင်ပြောနိုင်မှကြံတဲ့အတိုင်းဝိုင်းတွေကယုံနာမယ်မို့လားဟုတ်တယ်မို့လားဟောရင်သာဝတိပြည်ကလည်းယုံမယ်ဟိုဗာရဏတိပြည်ကလည်းယုံမယ်ဟိုရသကျုပ်ပြည်ကလည်းယုံမယ်တိုင်းပြည်တွေမြောင်များစွာကယုံမှုရအတွက်မိစ္ဆာဒိဋ္ဌိတွေလိန်စင်ပြီးတော့တကိုးပြရအောင်မှာတကိုးပြဖို့ဆိုပြီးတော့မန္တကြီးလည်းဆောက်ထားရောကောသလမင်းဆိုရင်တော့တပည့်တော်တို့လည်းမန်တက်ဆောင်မယ်ဗျာအရှင်ဘုရားတကူပြမယ်မို့လားဆိုတော့မြတ်စွာဘုရားအေးပြမယ်
ဒါဆိုရင်တပည့်တော်မန္တဆောက်လိုက်တော့မယ်ဆောက်စရာမလိုဘူးမင်းကြီးရဲ့ဟာအရှင်ဘုရားလည်းဟိုမှာရွှေရောင်တဝင်းဝင်းနဲ့မန္တကြီးတွေဆောက်ထားတာအလန်းလေးကင်ပြီးသူတို့ကထောက်ခံပွဲကြီးလုပ်ကြအောင်မာသူတို့မိစ္ဆာဒေဝီဆရာကြီးတွေကတကောဘလောက်ကြီးတယ်ဆိုတာပြကြအောင်မာဟာမင်းကြီးအေးစစ်နေစမ်းမှာဟုတ်လား no problem မာဟာအချိန်နဲ့ဒီကောင်လေးပျောက်သွားပါလိမ့်မယ်ဘုရားပြောတာမပေါ့ကြောက်ကြောက်မှန်းပြောကြည့်ဟုတ်လားအဲ့တော့မင်းကြီးကလည်းမကျင်တတ်ဘူးပေါ့အရှင်ဘုရားတပည့်တော်လိုရှင်မင်းတရားလုံးအရှင်ဘုရားအတွက်ရှိနေပါရဲ့နဲ့ဒီမန္တက်ကိုတပည့်တော်ဆောင်းနိုင်ရဲ့နဲ့အရှင်ဘုရားမဆောင်းရဘူးဆိုတော့ဘုရားအရှင်ဘုရားတပည့်တော်ကိုဘာကြောင့်မဆောင်းခိုင်းတာလဲအရှင်ဘုရားတပည့်တော်ကိုအယုံကြည်မရှိဘူးလားမဟုတ်ဘူးမင်းကြီးရဲ့ငါဘုရားအတွက်ပသိနေရီကောသလဆိုတဲ့မင်းဆောင်းစရာမလိုဘူးတရားမင်းလာပြီးတော့ဆောင်းလိုက်မယ်ပရိသတ်ကြီးဘယ်သူဆောင်းပါလဲတရားမင်းလာပြီးတော့ဆောင်းလိုက်မယ်ဆိုတော့ကောသလမင်းပါဇက်ဟောင်းသားနဲ့ဩသူလာမှာအဲ့ဒါဆိုရင်တော့ तू ကတပည့်တော်ရဲ့ယာတုကြီးတဲ့ဗျာအဘလာရင်တော့တပည့်တော်မသိကြအောင်ဆောင်းနေလိုက်တော့မယ်ဆိုဟုတ်လားတရားမင်းဆောင်းမယ်ဆိုမှတော့ကောသလမင်းဆောင်းလို့ရပါအောင်မလားမရပါဘူး။ဒါတော့ကောသလမင်းလည်းကဲတို့ဗျာတို့ယုံရမှာပဲဆိုပြီးတော့ဆောင်းတာဆောင်းနေရရင်တော့ယင်တမမနဲ့ဆောင်းနေရတယ်။ဒါတော့ရက်စွာဗျာကလည်းအဲ့ဒီမှာကြီးညာလိုက်တယ်ဝါဆိုလာပြင်းနေမှာဗျာရှင်ကိုတော်မြတ်လည်းပဲသာဝတ္တိမျိုးအနည်းကတရက်ဖြူကုန်မှာတရက်ပင်ချင်းမှာတကောဗျာဒီဟာပြတော်မူမယ်ဖះလဲတကူပြမာတယ်ဆိုတဲ့သတင်းစကားကတခါဟာတာဝတိကနေအတိုင်းနဲ့အပြီပြီကိုတခါလဲသတင်းတွေကြော်သွားပြန်ရောဟာအကုန်လုံးကစိတ်ဝင်စားဟာခေါ်ရမရှင်တော်မြတ်ဘုရားကလည်းတကူပြာဒီဟာပြလိမ့်မယ်မိစ္ဆာဒိဋ္ဌိဆရာကြီးတွေကလည်းစူပေါင်းပြီးတော့တကူပြာဒီဟာပြလိမ့်မယ်ပွဲရတော့ကြီးကောင်းပြီခိုးဘက်ကတစ်ချမ်းဒီဘက်ကတစ်ချမ်းဒီဘက်ကဘယ်လိုပုံစံပြမာလဲခိုးဘက်ကပုံစံဘယ်လိုပုံစံပြမာလဲပေါ့တိုင်းလုံးတပြီလုံးစိတ်ဝင်စားနေတဲ့အချိန်ပရိသတ်ရေမိစ္ဆာဒိဋ္ဌိတွေစောစောကပြောတဲ့ကုလမစ္စရိယကိုအကြောင်းကိုသိတယ်လေမိစ္ဆာဒိဋ္ဌိတကယ်တကိုးရှိသလားမရှိပါဘူးဗျာမရှိတဲ့ကိုအကြောင်းကိုသိတယ်စောစောတော့ကလူတွေယုံအောင်နှီးမျိုးစုံပုံမျိုးစုံနဲ့လိန်ဖို့စဉ်းစားထားတာဖះမလာတော့ဘူးထင်တော့အခုဟာဂေါရမလည်းတရားဖြူပင်မှာတကိုးပြာရိယပြမယ်လို့ကြီးညာနေပြီဆရာကြီးကျွန်တော်တို့ဘယ်လိုလုပ်ကြမလဲဟေးဒါဆိုရင်တော့တို့စောစောစီးစီးဒီကိစ္စရှင်းထားမှမင်းတို့ငါပြောမယ်ဂေါရမကကြီးညာပြီးသားတရက်ဖြူပင်ရင်မှာတကိုးပြမယ်လို့ပြောပြီးသားတို့ကဘယ်နေရာလို့ပြောထားတာမဟုတ်ဘူးဒီတော့တရက်ဖြူပင်ရင်မှာ तू မပြဘူးဆိုရင် तू မုတဝါဒနဲ့တို့ဆွဆွလို့ရတယ်ဟုတ်လားဘုံလုံးမြင့်မုတဝါဒဂေါရမဒါကြီးတို့ပြောလို့ရပြီဟုတ်လားဒါကြလဲမိစ္ဆာဒိဋ္ဌိတွေစူပေါင်းကြံလဲပြီးရောဟုတ်လားဒါဆိုရင်ကျွန်တော်မျိုးတို့ဘာလို့ရမလဲဟေးတာဝုဒ္ဓိတကြောမှာရှိတဲ့တရက်ပင်မှာအကုန်ခုတ်ကွာပရိသတ်ကြီးဘာလို့ခိုင်းလဲဖះဘယ်မှာတကူပြမှာလဲဟောဒီတော့တရက်ပင်မရှိရင်ဖះပြစရာမရှိတော့ဘူးပေါ့တကူပြစရာမရှိတော့ရင်တရက်ပင်မရှိဘဲနဲ့တကူပြရင် तू ပြောတဲ့စကားလိန်တာပဲမုသဝါဒနဲ့တို့ဆွဆွဲမယ်လူသိရှင်ညာអော်ကြမယ်ဆိုပြီးတော့မိစ္ဆာဒိဋ္ဌိတွေပရိသေသာဝတိတကြောလုံးရှိတဲ့တရက်ပင်သီးတဲ့အပင်ရောမသီးတဲ့အပင်ရောကြီးတဲ့အပင်ရောမကြီးတဲ့အပင်ရောအကုန်ခုတ်ထည့်လိုက်တာနောက်ဆုံးသူတို့ဆရာကြီးတွေကဘလောက်အထိညွန်လိုက်လဲဆိုဟေးတရက်ပင်ဆိုရင်ကြားကိုမကြားခြင်းဘူးကွာမင်းတို့ကောင်းနေအညောက်ပောက်ခါစားတရက်ပင်ကစားအကုန်ဖယ်ထုတ်ရှင်းထုတ်အကုန်လုံးရှင်းထုတ်ခိုင်းတာပြိတ္တရင်တရက်ပင်ကိုမိစ္ဆာဒိဋ္ဌိတွေကြိုက်လားကြိုက်ပါဘူးဗျာဘာဖြစ်လို့မကြိုက်တာလဲဘုရားတကူပြမှာဆိုဒါဆိုရင်မိစ္ဆာဒိဋ္ဌိတွေဘာပင်ကြိုက်လဲရှင်းနေတော့ကြာဟုတ်လားဒါဆိုရင်ပြိတ္တရင်မိစ္ဆာဒိဋ္ဌိတွေဘာပင်ကြိုက်တယ်ဆိုတာစာထဲမှာမပါတော့ဂျုံနဲ့မဟောတတ်ဘူးဟုတ်လားအခုရသော်ဘုရားကတရက်ဖြူပင်ကိုကြိုင်မှန်းသီးတော့တရက်ပင်ကိုခုံးလိုက်တာတပင်းမှမရှိတော့ဟာတာဝတိတစ်မျိုးလုံးစိတ်မကောင်းကြဟောကြီးစမ်းမအောင်ခေါရမနဲ့ပြိုင်ရင်ပြိုင်မလားဘာဖြစ်လို့တရက်ပင်လိုက်ခေါ်ရတာလဲအခုတစ်မျိုးလုံးစားစရာမရှိတော့ဘူးတို့စရာလည်းမရှိတော့ဘူးမြုပ်စရာလည်းမရှိတော့ဘူးဆိုတစ်မျိုးလုံးကလည်းဟာပြောလဲပြောခြင်းရဲ့ပြောလဲမပြောရဘူးသွားမပြောနဲ့ဒီကောင်လေးအုပ်စုကလူမိုက်ဒီနာမည်ကမိစ္ဆာဒိဋ္ဌိပါဆိုနေသွားမပြောနဲ့ပြေးလိမ့်မယ်လွတ်လိမ့်မယ်ဟုတ်လားသူတို့ကစွာအပြစ်ရှိတယ်ဟုတ်လားစီကောင်ဝါကောင်နေစားထားတာဟုတ်လားဟာမရိတ္တရေတယောက်နဲ့တယောက်ပြောလဲမပြောရင်တိုးတိုးတစ်မျိုးချင်းချင်းတစ်မျိုးနဲ့ပဲဝေဖန်နေတော့လေမိစ္ဆာဒိဋ္ဌိအကုန်လုံးကပြောနေတာဟာတရက်ပင်တပင်မှမရှိဘူးဂေါတမဘာနဲ့ပြမလဲပြီးပြီပွဲပြီးသွားပြီပွဲသိမ့်သွားပြီဟုတ်လားပျော်နေတဲ့အချိန်တဏီသောအခါမှာမရိတ္တရေပသိနေရီကောသလမင်းရဲ့ဥယင်ဆောင်ကန္ဓာကန္ဓာကလည်းကြံ့ကြံ့ဖန်ဖန်ပရိသတ်ကြီးမိစ္ဆာဒိဋ္ဌိကြီးခုတ်ထားတဲ့တရက်ပင်တွေသူကလည်းပဲအောက်ဆိုင်ရအောင်သူထင်းဖြတ်မှာပေါ့ဟုတ်လားထင်းရှားရင်ထင်းရှားရင်နဲ့ခါချင်းအုံနေဝိုင်းအုံနေတဲ့တရက်ရွက်တွေကြားထဲမှာဟာတရက်တိတစ်လုံးကထူးထူးဆန်းဆန်းသွားတွေ့တယ်
ာဒီအသီးသီးတလုံးတော့တွေ့သေးတယ်တော်သေးတယ်မိစ္ဆာဒိဋ္ဌိတွေဒါလေးမြင်မသွားလို့ဒါလေးမြင်တို့ဒါလေးတော့ရလိုက်မအောင်တော့ပြီးတော့ကန္နာစဉ်းစားတယ်ဟာတရပင်မှန်သမျှအကုန်မရှိတော့ဘူးတရသီးဆိုတာဘာရတို့သာဝတိတစ်မျိုးလုံးရှာမရတော့တဲ့အချိန်ဒီတရသီးတလုံးသာမင်းကြီးငါသွားပြီးတော့ဆက်သားလိုက်ရင်မင်းကြီးပေးတဲ့ဆုတော်လက်တော်ဟာငါအတွက်တလစားရင်စားရမယ်တနှစ်စားရင်စားရမယ်တစ်ဘဝစားရင်စားရမယ်ဘလောက်ပဲစီးစိမ်ရပါစေတဲ့ဟောဒီတရသီးတလုံးကအခုကြွလာတဲ့ရှင်တော်မြတ်ဘုရားကိုလှူလိုက်ရင်ငါအတွက်မရေတွက်နိုင်တဲ့ဘဝပေါင်းများစွာမှာကောင်းကျိုးချမ်းသာတွေရလိမ့်မယ်တကယ်တွေးတတ်တဲ့လူကြတော့ပြိဿယဆောစောကပြောတယ်လို့ပဲညံပါတဲ့လို့ပုံကဘလိုင်းကြီးလှုပ်သလားလှုပ်ပါဘူးလှုပ်ဘူးအတွေးခွန်နဲ့လှုပ်တာပြီးတော့တရသီးကင်ပြီးတော့အဲဖရားပဲလှူတော့မယ်တဲ့ကန္ဓာဘာဆုံးပြလိုက်လဲဖရားလှူလိုက်တာရှင်မင်းကောသလတာသိရင်ကျင့်တတ်ပါမလားကျင့်တတ်ပါဘူးအဲဒါမဲ့အတိမခံဘူးဟုတ်လားရှင်ဘုရားတပည့်တော်ရှာရှာပါပါရလာတဲ့တရသီးဒီတလုံးတပည့်တော်ကတ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကိုကတ်လိုက်ရှင်တော်မြတ်ဘုရားကအရှင်အနန္ဒာကိုမျက်နှာတော်ကြည်တော်မူလိုက်တဲ့အချိန်အရှင်အနန္ဒာကိုရောမြတ်ကရွှေလက်တော်ကိုတပိတ်တော်ကတ်တဲ့အခါကြကြနာနာတပိတ်တော်ထဲမှာအလှခံအကတ်ခံပြီးတော့မြတ်စွာဘုရားသရသီးကိုပြိဿအဲ့ဒီနေရာမှာပဲဖုံးပေးတော်မူတာကန္ဓာရဲ့သရက်ဥယင်ထဲမှာပဲဘာဖုံးပေးနေသရသီးဖုံးပေးတာဆိုတော့ဟာကန္ဓာဝန်းနေတာလားโอ้งาหลูได้ตะยะติชาญามาရှင်တော်မြတ်မယားဘု து မမစွန့်ဘူးကိုယ်တိုင်ဖုံးပေးတာပဲဆိုပြီးတော့အာရပါရကြည်နူးနေတဲ့အချိန်မြတ်စွာဘုရားကတယသီလဲစားပြီးတော့ယောကန္ဓာဟောဒီတယစီကိုဒီနေရာမှာစိုက်စမ်းဆိုတော့ကန္ဓာကလည်းမြတ်စွာဘုရားခိုင်းတဲ့အတိုင်းတယစီကိုစိုက်တယစီစိုက်ပြီးတဲ့အခါကန္ဓာရေခတ်လာတဲ့အခါမြတ်စွာဘုရားလက်တော်ဆေးဖို့ရေခတ်လာတာမြတ်စွာဘုရားရဲ့လက်တော်ကိုရေလောင်းပြီးတော့မြတ်စွာဘုရားကစောစောကတယစီစိုက်ထားတဲ့မြေပေါ်မှာပဲလက်ကလေးကိုရေဆေးချလိုက်တဲ့အခါရှင်တော်မြတ်ဘုရားရဲ့လက်တော်ကကြားတဲ့ရေတွေကလည်းကြာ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 လာတယ်။အောက်ကတရက်စီကလည်းတကိုးတော်နဲ့ပြိတ္တအာအညွန့်ထွက်အာအပင်ဖြစ်ဖြစ်တဖြည်းဖြည်းပေါက်လာလိုက်တာလက်တော်လည်းဆေးပြီးရောထွန်တုံးလောက်ရှိတဲ့တရက်ပင်ကြီးဖြစ်သွား။ဟောပြိတ္တရေတကိုးရှိတဲ့အခါကျတော့တရက်ပင်ကချက်ချင်းမဖြစ်ဘူးလား။ဖြစ်ပါတယ်ဗျာ။အဲ့ဒီကနေပြိတ္တရေမြတ်စွာဘုရားရဲ့တကိုးတော်နဲ့အကုန်လုံးဖန်ဆင်းလိုက်တာဟာခမ၅ပါးနဲ့ပြည့်စုံတဲ့တရဖြူပင်ကြီးအသီးတွေဝေဝေဆာဆာအဖူးတွေအပွင့်တွေအခေါက်တွေဝေဝေဆာဆာနဲ့ကိုတရပင်ကြီးတပင်နဲ့လောကမှာပေါ်ထွန်းလာလိုက်တာကန္ဓာကြည့်ပြီးတော့ဟာအံ့ဩဖို့ကောင်းလိုက်တာဂေါရမရှင်တော်မြတ်ဘုရားတကိုးရှိတယ်ဆိုတာကမှလက်တွေ့သိလိုက်ပြီးစောစောကတရပင်တပင်မှမရှိတဲ့ငါရဲ့ကန္ဓာဥယျာဉ်ထဲမှာငါရဲ့မင်းကြီးရဲ့ဥယျာဉ်ထဲမှာဖြင့်တရပင်ပင်ကြီးအသီးတွေလည်းဝေလို့ဆာလို့ပါလားဆိုတော့ရသော်ဘုရားရဲ့ພັນຊင်းတော်ມູໄລတဲ့ເອີ້ອີ່ຕຽັບເປັນແອສ້ວງກໍກັນດາກະជីປີດໍជីນູ້ຍແນ່ຕຽະທີດີຄູນອກກະບາລາແດຕັງການດີແລະຊິມຍາໂລຈ ્વા ມາພະຍາຖ້າຕຽະທີບາພະຍາພຸມມີບາພະຍາຍີຕາມະລິນດໍມະກັດແຍອູພະຍາບາພິໂລແລະສໍຊິມຍາໂລດະໂກຊິມາຊິມາພະຍາຫັ້ນລະຫັ້ນລະຕຽະທີດໍກັດແດອ້າຍສາແດມາຍີປລິນກັດແດໂລບໍ່ບາຫັ້ນລະຖ້າຕຽະທີກັດປີດໍຕັງການດີແລະວັນຕາອາຍາແນ່ພຸມມີຈະດາບໍຕຽະຜິເປັນນີ້ອະກົ່ງມາຊິດໍອູສໍດໍອ້າຍາປາຍາແນ່ພຸມມີພຸມມີຕົງສອງແລະປີ້ດວາຍໍကန္နာအာမဖြစ်ဘူးဒီသတင်းကမင်္ဂလာသတင်းပဲငါမင်းကြီးကိုအကြောင်းကြားမှပဲဆိုပြီးတော့မင်းကြီးစီကိုတခါတည်းကန္နာပြေးတာမှန်လားပါဘုန်းတော်သခင်ရှင်မင်းကြီးဖေကအရှင်မင်းကြီးရဲ့တကူတော်ကြောင့်လားရှင်တော်မြတ်ဘုရားရဲ့တကူတော်ကြောင့်လားတော့မသိပါဘူးရှင်တော်မြတ်ဘုရားရဲ့တကူတော်စွာအားနဲ့ထင်ပါတယ်တဲ့တရက်ပြူပင်ဤတပင်အသည့်အပွင့်ဝေဝေဆာဆာခမငါးပြားနဲ့ပေါက်လို့လာခဲ့ပါပြီသတင်းစကားလည်းလျှောက်ထားအောင်ဟဲ့ကန္နာပင်ပြောတာအမှန်မဲလားအမှန်ပါဗျာအေးဟုတ်ပြီကဲဒါဆိုရင်တော့မင်းအဲ့တရပင်ကိုတရားစောင့်တာအသီးတွေနဲ့ပြည်သူပြည်သားတွေစားပါစေကွာတို့တို့လည်းပဲတရပင်မရှိတော့ဘူးဟုတ်လားပတိနရီကောသလမင်းဟုတ်လားပြည်သူတွေဘာကြွေးနေကြွေးတယ်ဗျာဟုတ်လားဟာဒီပြည်သူပြည်သားတွေလည်းဝမ်းသာအားရပေါ့တရပင်တပင်မှမရှိရကားနဲ့တရဖြူပင်ကြီးခေါ်ရမရှင်တော်မြတ်ဘုရားဖန်ဆင်းလိုက်တာငါတို့တမျိုးလုံးတရသီးတွေများများကြီးအားရပါရစားနေရပြီလို့စိတ်แท้မှလည်းကျေနပ်နှုတ်ဒီကလည်းမခံစားနိုင်တော့ပြောထွက်ပြီးတော့စားလိုက်တောက်လိုက်ကြတာကုံနေကိုမရှိဘူးနဲ့ဒီတော့ပြိဿရေကန္ဓာကလည်းပဲသူတရပင်ရှိတဲ့နေရာပြန်လာတော့ကန္ဓာတွေးတယ်ဟာဒီမိစ္ဆာဒိဋ္ဌိတွေကတရပင်မရှိမှခေါရမမြတ်စွာဘုရားတကူပြလို့မရမှာဆိုပြီးအကြံနဲ့အကုန်ခုံနေတာဒီတရဖြူပင်များမိစ္ဆာဒိဋ္ဌိတွေတရေကြားသွားလို့လာခုံရင်တော့ဒုက္ခပဲတဲ့
တို့လာခေါ်ရင်လည်းတို့အင်အားကောင်းကောင်းနဲ့ငါလည်းဘာမှလုပ်လို့မရဘူးတို့မှဒုတိယဓာတ်ကြီးလက်နက်ကြီးအစုံရှိတာငါမှဘာမှမရှိဘူးပြီးတော့ငါဘလို့လို့ရင်ကောင်းမလဲဆိုပြီးတော့ဟာပြေးရဗျာမိနန်းတော်မင်းကြီးဗျာမိစ္ဆာဒိဋ္ဌိတွေကတရက်ပင်မှန်ရင်အကုန်လုံးကိုခုံနေတာပြီးတော့အကုန်လုံးတရက်ပင်ခုံနေတယ်တို့စိတ်သက်ကမပြတ်ဘဲနဲ့ဒီတရက်ဖြူပင်ကြီးလည်းလာခေါ်အောင်မယ်ဆိုရင်ကျွန်တော်ဘလို့မှမထိနိုင်ဘူးပြီးတော့မင်းကြီးအဆောင်လေးပါလေလွတ်ပါဦးဟာဟုတ်တာပေါ့ကဲကဲကဲမင်းတို့သွားရသွားရစစ်တပ်သားသွားပါကွာမင်းတို့မြန်မြန်သွားစစ်တပ်သွားဆောင်တက်နဲ့ချီတာအဲ့ဒီတရက်ပင်ဝိုင်းတာဘသူမှမထီစေနဲ့ဟာလားပသိနေတီကောသလမင်းဘသူလွှတ်ရလဲမရတော့ဘူးလေနန်းတော်ထဲမှာရှိတဲ့စစ်တပ်သွားသွားသွားဆောင်းဆန်းအဲ့မတရက်ပင်ဆောင်းတာမိစ္ဆာဒိဋ္ဌိတွေလာလိမ့်မယ်ဟာဘယ်သိလဲမိစ္ဆာဒိဋ္ဌိတွေလာမယ်လဲကြားရောတရက်သီးလဲမစားရတဲ့စစ်သားလဲခုဟာတို့လဲခြေနေကောင်းလို့စားစားစားဟာလားတရက်သီးစားပြီတရက်စီပုံထားရတာဟာလားတရက်စီပုံထားပြီးတော့ဆောင်းနေတယ်ဘိဇာဒိဋ္ဌိရတဲ့လားချောင်းဟာတို့တော့တရက်ပင်တော့ရှင်းမှဖြစ်မယ်လို့လာတဲ့အချိန်ပရိသတ်ကြီးအတန်ကြားမှဆိုတော့ပရိနတိကောသလမင်းရဲ့စစ်သားတွေဘိဇာဒိဋ္ဌိတက်နဲ့ချီလာတာကိုတနက်နဲ့မပြစ်ဘူးလှမ်းနဲ့မထိုးဘူးဓာတ်နဲ့မခုတ်ဘူးဘာလုပ်လဲဆိုတရက်စီနဲ့ပေါက်တာဟုတ်လားတရက်စီနဲ့ပေါက်တာအဲ့တော့ပြောနေတာကအဲ့ဒီလိုနဲ့ပဲဒီမိစ္ဆာဒိဋ္ဌိကြီးစောင့်ရင်းစောင့်ရင်းနဲ့တရက်ပင်ကြီးကလည်းဘယ်လိုမှဖြက်စည်းလို့မရဘွားဆိုလာပြည့်ရလဲရောက်ခါနေပြီမန္တကြီးကလည်းရွှင်ရောင်တဝင်းဝင်းနဲ့ဖန်ဆင်းထားပြီဆိုတော့လူတွေကမန္တကြီးကြီးလိုက်ဟာဒီဘက်ကမြတ်စွာဘုရားဖန်ဆင်းထားတဲ့တရက်ဖြူပင်ကြီးကြီးလိုက်ခေါရမမြတ်စွာဘုရားတော့သူတကိုးတော်နဲ့တရက်ပင်လည်းစိုက်ပြီးပြီတရက်ပင်ရှိနေတဲ့အတွက်တကိုးလည်းပြမှာဒီဘက်ကမိစ္ဆာဒိဋ္ဌိလည်းပြမှာဒါဆိုရင်တော့တို့မိစ္ဆာဒိဋ္ဌိနဲ့မြတ်စွာဘုရားတကိုးပြိုင်ပွဲကြီးကြီးရတော့မှာပဲဆိုပရိသတ်တရားစည်းဆိုင်နဲ့စောင့်နေကြတာလမ်းပေးလေးဒီမှာရက်ပြီးတော့ဟုတ်လားစောင့်နေကြတဲ့အခါကျတော့အချိန်တန်တဲ့အခါကျတော့ပြိုင်ပွဲကနီးလာတဲ့အချိန်မြတ်စွာဘုရားကအပေါ်ကနေဘသူကစောင့်နေလဲဟာမြတ်စွာဘုရားရဲ့တကိုးတော်ကိုငါတကြမ်းမဲမှမဖန်ကြည့်ရင်ဖြစ်တော့ဘူးဆိုတော့မိစ္ဆာဒိဋ္ဌိတရားလည်းတကိုးပြိုင်တော့ဖို့ရန်အတွက်အစင်းတဲ့မန္တထဲမှာရောက်နေတဲ့အချိန်လေနသားကိုခေါ်ဟေကောင်လေနသားလာဦးတိတ်အလုံးရှုံးနေပြီရှင်းထဲလိုက်စမ်းရှင်းထဲလိုက်စမ်းမင်းအမင်းအမြင်မြန်လို့မြင်မြန်လို့နိုင်ပိုင်းတွင်ပြီးအောင်ချလို့ခိုင်းထဲလိုက်တာအာပရိသတ်လေးနေတော့ဟူးတိုင်းတိုက်ထဲလိုက်တာတခါလဲမိစ္ဆာဒိဋ္ဌိစီမန္တရှာလို့ဦးမရတော့ဟာမိစ္ဆာဒိဋ္ဌိစီမန္တပြောက်ပြီးတော့နေဦးလဲတခါလဲမော့ကျင်တာဒုက္ခပဲမန္တတော့ပြောက်သွားပြီဟိုးလူကြီးရင်ပြိုင်လို့ရသေးတာပဲကွာဆက်ချဟုတ်လားပြိုင်မယ်ဆိုပြီးတော့ပြိုင်လိုက်တာတကြမင်းဟာဒီကောင်လေးလက်မလျှော့သေးဘူးကဲဒါဆိုရင်နောက်ထပ်လို့မလို့ရမလဲနောက်ထပ်လေနသားပြီးရင်နေနသားလာကအဲ့ဒီကောင်းဒီအထက်ကိုတဲ့တဲ့ပူထားစမ်းကွာတဲ့တဲ့ပူထားစမ်းလုံးဝကိုမအေးစေနဲ့ဟုတ်လားထမင်းမစားတာလဲနေရသုံးရဟာမိစ္ဆာဒိဋ္ဌိအပူခံပြီးတော့နေပူထဲမှာဘယ်သူမှမလာလဲစောင့်လာလဲစောင့်သူ့ကမှနေရတာဟုတ်လားတခါတည်းနေနသားကိုတရားမင်းခိုင်းထည့်လိုက်တာဟုတ်လားအဲ့ဒါအောင်မြတ်တချို့ကပြောသေးတယ်တရားပါအပြစ်ပြောရတယ်တရားမင်းဘုရားကိုစောင့်ရှောက်တာအဲ့ဒီကစောင့်ရှောက်ခဲ့တာပါဟုတ်လားနေနသားလည်းစောင့်မိစ္ဆာဒိဋ္ဌိတွေသူတို့စကားလည်းရှိနေတော့ဟာမတတ်နိုင်ဘူးနေပူလည်းစောင့်ရမှာပဲမိုးရလည်းစောင့်ရမှာပဲစောင့်မန္တကလည်းမရှိတော့ဘူးဟုတ်လားမန္တလည်းမရှိတော့နေပူလည်းစောင့်နေတဲ့ကြားမြန်ကြည့်တယ်ဟာဒါလည်းကိုယ့်နေရာကိုမပြန်ကြသေးဘူးကွာဟုတ်လားကဲမပြန်သေးဘူးဆိုရင်တော့အပူခံနေတာအပူရှက်ပေးစမ်းကွာဟဲ့အောင်ကြားမြန်လာကြားမြန်ကခေါ်ရင်မိုးနဲ့သာလာစမ်းအဲ့ဒီကောင်းနေအပေါ်လေးပဲကွက်ပြီးတော့အများကြီးမရောနဲ့ခက်ဖြန်းဖြန်းလေးပဲပါလိုက်စမ်းဟုတ်လားဒါကြတဲ့တကယ်ပြင်းတယ်ไอ้สาผัดพี่จุ๊กนี่พญาโหเลยจีญูตะจาเม้งโหเลยเจซูฤติตินหรอล่ะมิสาฤติๆเมญนาฤติเมญนาไล่ตาหรอล่ะปုံซันမျိုးส่งมั้ยหรอล่ะเออแล้วคราวนี้มิสาฤติๆซ้อๆก็ลีนะตาซอแท้ไล่တော့บาผิดตัวเลยมันดับเปี่ยวตัวเลยนีนะตาซอแท้ไล่တော့ปูไล่ตาณีปูเด้มางุฏฏติยอมัดแตติยอหมอกแยติยอปะละติยออกโลงอล้นปูยินနေတဲ့အချိန်อีอองဆိုပြီးတော့ยွာတာမဟုတ်ဘူးအပူဝင်ปูแซ่ဖြစ်အောင်ตะจาเม้งซอแท้ไล่ဟာล่ะခက်ပြန်းပြန်းလေးလိုက်ရောဟာမိုးရွာလည်းပဲမတတ်နိုင်ဘူးကွာတို့ကတော့တကူပြရမှာပဲဆိုစောင့်နေလိုက်တာပြိတ္တနေရဘူးမိုးကလည်းခက်ပြန်းပြန်းလေးရွာဖုံကတခါတည်းလေးတိုက်တော့ဖုံကတိုက်မိစ္ဆာဒိဋ္ဌိတွေရဲ့အရေးအစင်းကဖြူကြောင်ကွက်ကြားပြီးတော့နွားဖြူလို့လို့နွားနဲ့လို့လို့နွားပြောင်လို့လို့ဟာအပြောင်အပြောင်တွေပုံစံပေါက်နေအဲ့တော့တခါလေသူတို့တွေလည်းကိုယ့်ဟာကိုယ်ချင်းနဲ့တို့တော့ချင်းနေမကောင်းဘူးဟုတ်လားသူတို့ကသူ့အတူငြင်းနေတာတို့ပဲပြာလောင်တွေခတ်နေတာ